ကာယံကြီးမြှုပ်ပြရလဲယဉ်ကြည့်လားယဉ်ကြည့်ပါဗျာနော်အလုံးစုံဒိဋ္ဌိဝေဒနာဒုရဏိယအာနာကံဒုရဏိယအင်မတန်သိယူနိုင်ရသည်ဒီလိုနဲ့ငယ်လို့ဆိုတာကဆိုပါတော့ဦးဇင်းတို့ကဒါကကြည့်ဒီကဒီကတော့မကောင်းဘူးဆိုလို့ရှိရင်အာဒါကလို့မကောင်းမှလဲကောင်းတာပေါ့စသဖြင့်ကအတိခံရင်းတာပဲကွာကိုယ်အယူဝါဒကစိတ်တာမလုပ်ဘူးနောက်ဆုံးကျတော့ပြောလို့ဆိုလို့မရအာဒီလိုတော့ပြရတဲ့နောက်ဆုံးကဒုဝါဒနဲ့တော့မကိုက်ပါဘူးအဒုတဲ့ဒုနဲ့တော့ဒီလိုတော့ဖြစ်တာမဟုတ်ပါဆင်းလို့တော့မဖြစ်ပါဘူးကိုယ်အယူကစိတ်တာဘယ်လို့မပြောလို့မရအဲ့ဒါမျိုးဒုရဏိယလို့ခေါ်သိယူနိုင်ရသည်တဲ့နော်မှန်ပါဗျာဘလားဆိုလဲဆိုတော့အယူမှားကြီးရှိနေတာကတော့ကိုယ့်အယူအယူမှားကိုအယူမှားမှမတူဘဲနဲ့ဘလောက်ပဲပညာရှိသူတော်ကောင်းကပြောပြောအဲ့ဒါကိုမစွန့်နိုင်ဘူးတဲ့ဦးဇင်းတို့ဟိုသာသနာတော်လေဆိုလို့ရှိရင်စင်တာလူတို့တာကြီးရဲ့ဆရာကြီးတုံးကြီးရဲ့မရှိလားရှိပါဗျာအင်းဆရာကြီးပါလားမင်းဆရာကြီးလောကမှာအခုဖျားပွက်နေပြီးတန်ဃာရာရှင်မြတ်တွေလည်းပေါ်နေဘုရားရှင်ဘုရားတွေတရားတွေဆက်ဟောလို့ကျွန်တော်မျိုးတို့ကအခုတရားရလို့ဖျားထံသွားမလို့ဆရာကြီးတို့လိုက်မလားဆိုတော့သူ့ကြီးသူ့ကြီးသူမှမနဲ့သူတရားတယ်ဒါနဲ့ဆရာတော်ကြီးဖြစ်နေတဲ့ကျင်ကကြတော့ဆရာကနေတကြီးကြည့်ရမှာတော့မသိချင်ဘူး။နော်။မှန်ပါဗျာ။အဲ့တော့သူကဆရာဆိုတော့ခံအိုးကြီးတွေ၊ရောင်ဝင်အိုးကြီးတွေ။ရောင်ဝင်အိုးတွေဆိုတော့ဘသူကလာလာလောင်းအောင်မှာလဲ။ခံဝင်အိုးတွေသိတာဝင်အိုးတွေကသွားလောင်းအောင်မှာပေါ့ဟုတ်လားကြွ။မှန်ပါဗျာ။အဲ့ဒါကြောင့်သူကရောင်ဝင်အိုးကြီးတဲ့ရောင်ဝင်အိုးဆိုတော့ရောင်ဝင်အိုးကနေပြီးတော့သွားပြီးလောင်းအိုးဖြစ်လို့မရှိဘူးတော့ခံဝင်အိုးတွေပိတ်တာဝင်အိုးတွေဖြစ်လို့မရှိဘူးတဲ့။အဲ့တော့ငါတို့ဆိုတရားဓမ္မတရားမခံနိုင်ဘူးဆိုရင်ဒါပြောတာမှန်ပါဗျာ။အဲ့တော့ဆရာကြီးတရားမခံနိုင်ရင်လည်းကျွန်တော်တို့ကကိုဆရာနံသွားတော့မှာကျွန်တော်တို့သွားလို့ရှိရင်တဲ့ဆရာကြီးဓမ္မတပည့်တရားမရှိမှမဟုတ်တော့ဘူးဒီလိုပြောကြ။မင်းတို့ကသင်လို့ပါလေလောကမှာပညာရှိတဲ့ပုဂ္ဂိုလ်ပညာမရှိတဲ့ပုဂ္ဂိုလ်ဘယ်လိုများလဲဆရာကြီးပညာမရှိတဲ့ပုဂ္ဂိုလ်တွေများတာပေါ့။ပညာရှိတဲ့ပုဂ္ဂိုလ်တွေကမင်းတို့တွေရှိတယ်။အဲ့ပညာရှိမင်းတွေကဆရာနံသွားလို့နေတဲ့ပညာမရှိတဲ့အများကြီးကငှားထန်လာလိမ့်မယ်တဲ့။သူ့ဟာတော့စော့နေတယ်။သူ့ဟာမှလည်းသူတည်သားတယ်နော်မှန်ပါဗျာဒုရဏိယအင်မတန်သိစေနိုင်ရေတဲ့ဆိုတော့အဲ့ဒါကိုခေါ်တာသိစေနိုင်ရတော့ဘုရားတော်ဆိုလို့ဟောကလည်းပဲဒိဋ္ဌိတရားယူမှမဟုတ်သုံးလောက်ဖရာလှန်သောအပြင်ဟောကြားကြည့်ကြည့်ပြမကြည့်ဘူးတဲ့တာမဥစ္စင်းလို့ပုဂ္ဂိုလ်မျိုးသာအတားလည်းဖရာတိတ်တိတ်မှဟောတော့မရဘူးတဲ့သိစေနိုင်ရတော့အဲ့လိုသိစေနိုင်ရဟောကြားကြည့်ကြည့်ပြမကြည့်ဘူးအကျင့်မရာဤတာပြင်ဝါရအလိုမျိုးကြီးမျိုးကြီးဖရာတိတ်တိတ်မှဖြစ်တာတော့မရတော့သူတို့ဝါရကလည်းမှန်လားဆိုတော့မမှန်တော့အကျုပ်မရကြတော့အာထုတ်ကလည်းကျုပ်ကိုအာထုတ်လည်းမကျုပ်ကိုအာထုတ်လားကျုပ်ကိုအာထုတ်ရင်အာထုတ်တယ်ကို့ဝါရကမမှန်တော့ကို့အယူကမမှန်တော့ကျုပ်မှလည်းမကျုပ်ဘူးလားအဲကြောင့်မလို့တရားအထုတ်ပါတဲ့နေ့ငရေကြတယ်ဆိုတော့အဲ့ဒါကိုပြောတာနော်မှန်ပါဗျာအကျုပ်မရနိဒာပြင်ဝါရအလိုမြူကြီးမျိုးကြီးမျိုးကြီးလို့ဆိုတော့မျိုးကြီးရဲ့အောက်မှာငရေမရှိတာကြရှိပါဗျာဝါရအလိုမြူကြီးမျိုးကြီးယူကိုစွန်ပဲယူအယူစွန်အောင်လားမေကြီးနေတာတောင်မှအယူမဆုံးဘူးတဲ့။ဒါကြောင့်အယူကိုစွန်ပေးမထိုလဲတဲ့နေရဲ့ခံလိုက်ညီတော့ကြောင့်အဲ့ဒါဒုရမရသိသေးနိုင်ရတဲ့ဆိုတော့အာမကဏမနှီးဘူးလား။ဟုတ်ပါဗျာ။အခုအာမကဏကလည်းခုရသွားတယ်။ဆက်ပြီးဒီကောင်ကိုအဲ့ဒါနဲ့မေးတယ်နဲ့အချိန်မှတနေ့တော့ကြားတော့ညနေလောက်မှဆင်းနေ။ဟုတ်ပါဗျာ။ဟော။ဆောက်ကြည့်ကြည့်ပါပြီ။ဒါတော့မနေ့ကတော့ခုနှစ်ခုနဲ့ပေါင်းတော့ဘယ်နှခုရှိသွားလဲ။ဆက်တော့ခုမှတ်တာနော်။ဒေဝရည်တိကြီးဒီနေ့ကတည်းကပြတ်လိုက်တော့ဒေတာရည်ခုပြောခဲ့တဲ့အာသင်္ညတကံဟာတို့နဲ့မဆောင်စည်းရင်းဆိုတဲ့၆ခုသောတရားတွေဟာအာမခံတော့အညီဟုတ်ဒီမာလာဘောဓနာသားတွေငါတွေဒီနာအာမခံတော့အညီရောမဟုတ်ဘူးလို့ဘုရားတကမဟုတ်လားဟုတ်ပါဗျာဟုတ်ပြီတော်နာတကဘာဟောလို့ဆိုဒေဝရည်တိကြီးလူကဒါရုဏဘဝရနိဗ္ဗာန်မိတ်တူဟူကမာနီနောအာဒနာသီလာအာမခံတော့နာအာမိတံဒေဝရည်တိကြီးလူကခေါင်းမှာသောအတ္တကိလမတာအကျင့်ကိုကျင့်ရင်းဆိုတာကအာမကံတော့အမိဟောက်တခုခေါင်းမှာသောအကျင့်ခေါင်းမှာသောအကျင့်ဆိုတော့ခုအသားတွေငါတွေစောင်းနေဆိုတော့ခေါင်းမှာသလိုထင်မနေရဘူးလားထင်နေပါဗျာနော်ခေါင်းမှာသောအတ္တကိလမတာအကျင့်ကိုကျင့်ရင်းဆိုတာကအာမကံတော့အမိဟောက်တခုခေါင်းမှာတိုင်းကအကျင့်ကြည့်တာမဟုတ်ဘူးနော်မှန်ပါဗျာအဲ့တော့ခေါင်းမှာသောအတ္တကိလမတာအကျင့်ကိုကျင့်ရင်းဆိုတာကအာမကံတော့အမိဟောက်တခုတချို့ခုအသားတွေငါတွေမကြတဲ့နဲ့ပတ်သက်လို့ရေကြီးအမျိုးမျိုးကြီးတခုမစားတာကညွန်လို့မစားတာညွန်လို့မစားတော့ဘာအဖြစ်ရှိသေးလဲဘာကြီးမှမရှိတာဟုတ်တာတော့သူကညွန်လို့မစားတာပဲသူကညွန်ရလည်းမကောင်းနဲ့ကြည့်ဟုတ်ပါဗျာအသေးကောင်နေပဲအတုရအတုပါတယ်ညွန်ရကြည့်ပေါ့ဒါကကိုယ်ကြီးကအတုကမစားဘူးလားစားလားစားပါဗျာမညွန်ဘူးလားသူကမညွန်ပါဗျာမညွန်ဘူးလားလူစိတ်တစ်စိတ်လားဆိုတော့အဲ့ဒီအသေးကောင်တွေကပြက်ကြည့်ပါဗဂရီအသေးကောင်တွေဘယ်မှာသွားပြလဲမြှောက်လဲလူတွေကဘယ်မှာသွားမြှောက်လဲနေကြပါဗျာဒါကကိုယ်ကြီးငါးပြီးခါသေးတယ်အတုပါတွေဘယ်မှာပြုတ်လဲ။ဘာသာကျမ်းပါဗျာ။ဘာသာကတုတ်တန်ကြီးတယ်မြို့။မှန်ပါဗျာ။
ရောင်ကူဝင်ကြီးတိတ်တာမှာကိုအလောင်းဘယ်နှလောင်းဖြုတ်ပြီးလဲကိုများကြည့်ပါဗျာရေတက်လို့မရတော့ဘူးအဲ့ဒါကြောင့်ဘုရားရှင်ကလည်းများကြည့်တာနဲ့နည်းနည်းပြောလိုက်ရအောင်မတရားဒီနေ့တော့ဘယ်လိုဖြစ်မလဲမသိတော့ဘူးခက်တာပဲအဲ့ဒါဂိုရီကကြံထားပြီးတော့ဖမ်းကြည့်လို့ရှိရင်တော့ဆုံးအောင်ဟုတ်တော့အဲ့ဒါတက်ကြည့်ဘုရားရှင်ကလည်းများကြည့်လက်ထက်တုန်းကဟိုမှာဥပဒါလကဆိုတဲ့ပုံနာကြီးတရားရှိတယ်နော်မှန်ပါဗျာဥပဒါလကပုံနာကြီးကသူကသင်္ကန်းကုန်းကိုသူကညွန်လို့တယ်သင်္ကန်းကုန်းသူကစင်ကြဲတဲ့အိမ်သူကရှိတယ်ဒီကသူသားကမှလည်းရှင်းတာတဲ့ငါတူလို့ရှိရင်ငါကသူများတို့တူတဲ့နေရာမှာမြှုပ်လို့ရှိရင်ငါညွန်လို့တယ်သူကသူများတင်္ကန်းကိုပတ်ဆိုသူကညွန်လို့တူရတာညွန်လို့ရှိတယ်မယုံဘူးလားဒီကပုံနာကြီးမယုံပါဗျာဒါနဲ့စကားကမ်းလို့ပြောလိုက်ရအောင်သူကရန်ကုန်မှာနေတဲ့ဒီကမ္ဘာကြီးတရားရှိတယ်သူကဦးဇင်းနဲ့အမတန်ရှင်းကြီးတယ်ကွာသူတို့ရက်ကမှာတင်းညံကုန်းကမိုးရရလို့ရှိရင်ရင်ရုပ်တယ်။ငါတို့လို့ရှိရင်နဲ့ဒုတင်းညံကုန်းမှာမဆုပ်တဲ့မိုးရရရင်ရုပ်လို့ရှိရင်မွန်းလို့။အဲ့ဒါရင်မနေတဲ့တင်းညံမှာဆုပ်ရမယ်ဒီကိစ္စမှာ။သူရာမှမွန်းတာကြောက်သေးတယ်။အခုလည်းဒီပုံနာကြီးကပဲလို့ဖြစ်နေတယ်ဆိုတော့ကျင်ကကျတော့ငါတို့လို့ရှိရင်သူများတို့ညှုပ်နေကြတင်းညံကုန်းမှာမဆုပ်နေတဲ့ယွန်လို့တယ်ကွာနော်။ဆုပ်လို့ယွန်ကြလို့တဲ့။အဲ့ဒါဘယ်သူမှမပြုတ်ရသေးတဲ့လူတွေကမပြုတ်ရသေးတဲ့နေရာမှာတင်းညှုပ်ပါလိလို့သူသားကိုမှားတယ်။သူသားမှာတော့သူသားကဘယ်လိုပြောလဲဆိုတော့အဖေကကျွန်တော်ကဘယ်နည်းမှလူတွေကမပြောရသေးဘူးကျွန်တော်မသိဘူးတဲ့အဲ့ဒါအဖေကလည်းလိုက်ကြမှာဒါနဲ့ကျွန်တော်သိမယ်ဆိုတော့လာခဲ့တယ်ဆိုပြီးတော့ဟိုးတောင်တုံးလုံးဂျားတဲ့အလေကောင်ဟုတ်ကြိုက်ကြလေးခေါ်ပါကြအဲ့ဒါလိုက်ကြဘုရားရှင်ကလည်းမြတ်ကြီးကသဗ္ဗညလညာတော်နဲ့ခုနအာဗျာနုတ္တိယညာအိန္ဒိယပရောပရတိညာဆိုတော့ဘုရားဆက်ကူမျိုးလုံးတော်နဲ့ကြည့်တော့ဒီပုံနာသားဖာမြတ်သွားတွေ့ဘလောက်မှာကရုဏာတော်ကြည့်တဲ့ဆရာနဲ့ဆိုတော့တခါတော့ပုံနာသားဖာတောင်ပေါ်တက်တော့လမ်းကလေးကထိုင်တော့ပုံနာသားဖာသင်္ကန်းကိုပြလို့ပြီးလို့ပြီးရဆင်းလာသင်တို့ဖယ်သွားတာလေဘုရားကပြီးသားလို့နော်မှန်ပါဗျာသင်္ကန်းလို့တပည့်တော်ကသူ့ကိုဘယ်သူမှမဟုတ်တဲ့သင်္ကန်းကိုမှပြောမယ်ဆိုလို့အဲ့ဒါဘယ်သူမှမဟုတ်ရတဲ့နေရာလိုက်ကြခိုင်းလို့အဲ့ဒါတပည့်တော်ကလိုက်ကြတယ်ဗျာဘယ်နေရာလဲဆိုဘုရားခေါ်ပါငါလိုက်ကြကြတယ်ဘုရားကအဲ့ပုံနာသားဖာနေရာလိုက်သွားဆိုတော့ကြလိုက်ကြဟိုင်းနေရာပဲဗျာတဲ့တပည့်တော်ဖေးကဒီနေရာဘယ်သူမှမမြို့ရတဲ့နေရာလေအဲ့ဒါသူ့အဲ့နေရာမှာပြောမယ်လို့ပြောပါတယ်ဗျာရပါတယ်လို့လည်းဥပါဒလကနာမဏိသာတာနိစိတုတ္တကသုံးနာပြီတဲ့ဒီနေရာတခြားတခြားနာမည်နဲ့သေရာကိုတာထားလိုက်ဦးတခြားတခြားတတ္တဝါမည်နဲ့သေရာကိုတာထားလိုက်ဦးသူကဥပါဒလကနဲ့လူဖြစ်လို့ဥပါဒလကနာမည်နှဲ့လို့ဥပါဒလကအမည်ကြီးတစ်ခုတည်းနဲ့သေရာဟိုင်းနေမှာမြှုပ်တာသင်အလောင်းကြီးတဲ့ကျောင်း4000ရှိပြီဘယ်လောက်ရှိလဲ4000ပါဗျာတခြားခွေးပြုလို့ငါပြုလို့လားဒီအစားတွေမပါသေးဘူးဒီလိုချင်းကကြတော့လူဖြစ်တဲ့သားနဲ့ပဲတခါမောင်သူတို့မောင်နှီးတို့စသဖြင့်ဒီလိုနာမည်တွေမပါသေးဘူး။ဥပဒါလကဥပဒါလကနာမည်နဲ့ဒီလိုဖြစ်ပြီးတော့မှဒီနေရာမှာမြှုပ်တာဘယ်လောက်တယ်လဲ။7000ပါဗျာ။ကျဆိုးရစီးအောင်လား။မရှိပါဘူး။ကိုယ်အလောင်းကြီးက7000ဆိုတော့တခြားအလောင်းတွေဆိုလို့ရှိရင်ဒီတက်လို့ရပါအောင်။မရပါဘူးဗျာ။အဲ့ဒါကြောင့်မလို့တခြားကောင်ကြီးကဘာသာတင်ငိုင်းထဲမှာလည်းကဘယ်နှလောင်းလဲဆိုတော့ပြည့်ပြီ။ဒီလိုလုပ်ပါနိုင်ပါဗျာ။မနေ့ကဒီပုဒ်တန်မျိုးကြီးသွားနေတယ်နော်မှန်ပါဗျာတောတာမြေကြီးကြီးပါလေဆိုတာကိုတခါကွန်ကန်းကြီးကိုကြီးပါနေတာဘာလို့ကြီးပါနေတာလဲတောတာကြီးပါနေတာအလောင်းမြေကြီးကြီးပါနေတာပေါ့မှတ်ဦးလားကြည့်မှန်ပါဗျာအင်းရန်ကုန်းမှာဗာမြေကြီးတိုးနေလေကြည့်အလောင်းတွေတိုးနေပါဗျာအလောင်းမြေကြီးတိုးပါနေတခါကွန်ကန်းကြီးကိုဘာလို့တိုးပါနေကြည့်အလောင်းမြေကြီးတိုးနေပါဗျာဂျာနဲ့ငါတရားပေါ်တော့လာပြီအလောင်းမြေကြီးကြီးပြီးတာနော်အဲ့ဒါစဉ်းစားကြည့်အဲ့ဒါကြောင့်မလို့နောက်တော်ဝါရီကြီးနာမအောင်နဲ့ဒီတစ်ခုမြုပ်ခဲ့ရတယ်ဘဝမများဘူးလားကွာများပါဗျာများတယ်နော်အဲ့ဒါကိုညွန်လို့ဆိုလို့မစားဘူးဆိုလို့ရှိရင်လည်းအပြစ်မရှိဘူးဟုတ်တယ်မှန်ပါဗျာတစ်ခုကတော့ဘာလို့မစားလဲဆိုတော့ဒီငါကျတော့ယောဂာနဲ့မတည့်လို့တစ်ခုမှအနာယောဂတစ်ခုနှင်းကူတို့အဲ့တစ်ခုအမတန်ကြီးတဲ့ပွေးတို့စသဖြင့်အဲ့ဒါတွေကအညီရောက်တွေစားလိုက်ရင်ဒိုးဝလာတော့မပြောင်းနိုင်ဘလောက်သိကူသိကူမပြောင်းနိုင်အဲ့ဒါဘာမှမစားတဲ့နဲ့တခါတည်းကတော့ကျွန်တော်တို့ဟလာအရွက်ဒီအပြီးတွေပဲစားဆိုလို့ဒီရောဂါကြောက်တာအဲ့လိုရောဂါကြောက်အောင်ဆိုလို့စားလို့ရှိနေတာအပြည့်မရှိဘူးအာမခန္ဓာလည်းမရှိဘူးနော်မှန်ပါဗျာအဲ့လိုအပြည့်မရှိဆိုကြတယ်ခုနပြောလို့ရာဂဒိဋ္ဌာတော့မရှိသေးဘူးရာဂဒိဋ္ဌာရှိရင်ပါပါလေနော်မှန်ပါဗျာတခုစားနေတာကတော့ဘာကြောင့်စားလဲဆိုတော့တခုကခိုင်းကြရတယ်ကြတော့သူတို့ခိုင်းကကျင်းနှက်အောင်ခိုင်းကြရတယ်ကျင်းနှက်မှတ်ပြီးချက်အောင်ဆိုပြီးစားတာအဲ့လိုဆိုလို့ဒီနေ့အပြည့်မရှိဘူးတခုကဒီသက်သက်လည်းအကျင့်ကြီးအကျင့်ကောင်းဒီလိုစားတာဒါကြလို့အကျင့်ကအကျင့်ကောင်းတဲ့တက်တက်လို့မစားတဲ့ပုဂ္ဂိုလ်တွေကမေတ္တာမရှိလို့ကရုဏာမရှိလို့လို့တကျက်ဒီလိုဆွဲနော်ဒီအကျင့်ဒီအကျင့်ကောင်းဒီအကျင့်ချင်းဆိုလို့ရဣနာတိရဏဝဝတိနာဝတိရဏဝယမသရိဏဝဒေဝဝဝိတံဒေဝညာတရောဝါဒီသတ်တဲ့ဒီလို
်တကယ်လို့စမ်းမယ်ဆိုတကယ်လို့အကျင့်ညာလူနဲ့ချမ်းသာကိုရလိမ့်မယ်နိဗ္ဗာန်ချမ်းသာကိုရလိမ့်မယ်လို့ဆိုရင်တော့အဲ့ဒါကျတော့အမှားဖြစ်သွားပြီတကယ်လို့စမ်းအောင်တကယ်ကလူချမ်းသာလည်းမရလက်ချမ်းသာလည်းမရနိဗ္ဗာန်ချမ်းသာလည်းမရဘာချမ်းသာမှမရဘူးဒီတက်တဲ့နေတော့အဲ့ဒါမရဘဲနဲ့ကိုဒီတက်တာလောက်အကျင့်ချင်းလူချမ်းသာနာချမ်းသာနိဗ္ဗာန်ချမ်းသာရမယ်လို့ယူနေအယူမှားအယူမှားလားအယူမှားလားအယူမှားပါဗျာအယူမှားတယ်ဆိုမိစ္ဆာဒိဋ္ဌိခေါ်မှာတဏှာဒိဋ္ဌိခေါ်မှာမိစ္ဆာဒိဋ္ဌိတဲ့အဲ့လိုအယူမှားမိစ္ဆာဒိဋ္ဌိဖြစ်ပြီဆိုလို့ရှိရင်အပြစ်ကြီးမိစ္ဆာဒိဋ္ဌိကောအာဟံဘိက္ခုဒိဋ္ဌိနံဂတိနံအညတရံဂတိဝရာမိမိဉာဏ်မှာဒိဋ္ဌိသနာရောနေမှာအဲ့လိုအယူမှားမိစ္ဆာဒိဋ္ဌိဖြစ်လို့ရှိရင်မိစ္ဆာဒိဋ္ဌိအယူရှိတဲ့ပုဂ္ဂိုလ်တူလို့ဒီငြိမ်းတဲ့ပြိစ္ဆာနှစ်တန်းတရားနာပြောသားမှာလေငြိမ်းပြိစ္ဆာတရားနာသွားမှာဗျာငြိမ်းပြိစ္ဆာနှစ်တန်းတရားနာသွားမှာကြည့်အဲ့တော့ငါလည်းငါတို့တို့မရေပိဿာန်တော့အောင်မယ်ဆိုတော့ကောင်းနေတာကွာကောင်းပါကောင်းကောင်းတော့ဘူးတဲ့အဲ့လိုဆိုလို့ရှိရင်တော့မဟုတ်ဘူးအဲ့တော့ကစားနေနေမှာကအခုအများကအကျင့်ကောင်းအနေနဲ့စားတဲ့ပုဂ္ဂိုလ်တွေများတယ်အကျင့်ကောင်းဆိုရင်တော့ဟုတ်ကြလားကွာမဟုတ်ဘူးတဲ့ခုနကဇွန်စရာလို့စားဝင်လို့မစားဘူးတို့အနာရောဂါနဲ့တဲမတဲလို့မစားဘူးတို့လက်ချစ်ကျင်လို့မစားဘူးလို့ဆိုလို့ရှိရင်တော့ဒါပေမဲ့ရာဂစိတ်ဓာတ်ရှိလို့ရှိရင်တော့ဒီကလည်းအပြစ်မရှိတာကြည့်ပါဘူးရက်ကစိတ်ကြည့်လို့ရှိနေဗာရက်ကစိတ်တမ်းမဲမောရင်တော့ဒါဖြစ်မှာပြီနော်မှန်ပါဗျာအဲ့ဒါကြောင့်မို့လို့အဲ့ဒါကိုသူလူကခန္ဓာသာအတ္တကိနာကြည့်ချင်းဆိုတာကအာမခန္ဓာအမိဟောက်တခုဒါရုဏအကြောစိတ်ထွက်ချင်းဆိုတာကအာမခန္ဓာအမိဟောက်တခုတခုသာရကရဘုံမစားပါဘူးပြောလို့ဆိုလို့ကတော့မရအမိပြောလို့မရဘူးအမိပြန်အော်အဆရာသမားပြန်အော်ဆရာသမားပြောကြတာနားမထောင်ဘူးတော့အဲ့ဒါအာမခန္ဓာမရှိရတော့ပါဗျာအာမခံတော်အမိရောက်တဲ့ခုအပြောဆိုခဲ့ခြင်းဆိုတော့ဒေါဝစက္ကရာမဖြစ်တော့လားဖြစ်သွားပါဗျာမင်္ဂလာတုဒ္ဓနာဒေါဝစက္ကရာအပြောဆိုလေခြင်းဆိုတာကမင်္ဂလာအခုအပြောကြရဆိုတော့မင်္ဂလာဒေါဝစက္ကရာမင်္ဂလာကြီးမဖြစ်တော့လားဖြစ်သွားပါဗျာအဲ့ဒါကြောင့်မလို့အမိရောက်တဲ့ခုနော်မှန်ပါဗျာလူသာတာရဏတဝါရရှင်းလာတော့ရှင်းမှာကြော်ရကြတော့ကိုယ်ခြင်းဆိုတာကအမိရောက်တဲ့ခုရှင်းမှာကြတော့အမေကောင်းပါတယ်ဟုတ်ပါတယ်မှန်ပါတယ်အခါလေရှင်းမှာလေလားကြော်ရတော့ငါမပြောချင်လို့ပါအီတဲ့ဟုတ်လားဒီသားကရှင်းမှာမလို့မပြောကြနေပါအေးဆိုတာဒါတက္ကမကြီးကပြောတာ။နော်။မှန်ပါဗျာ။အဲ့ဒါကိုယ်ကကြတော့ကိုယ်တို့ရှင်းမှာကြတော့ရှင်းမင်းကြီးဆိုတော့အာမခန္ဓာအဟိဟောက်တခု။ဒါနဲ့တက္ကမကြီးဒီနေ့တနေ့ညီကလည်းညီတယ်ဘူးများ။ညီကများပါဗျာ။ဟမ်။ဒီကောင်ကဒါနဲ့ကလေးကြီးချိုးနေလို့ပါ။လူသာတော်နာတော်ဝါရနိဗ္ဗာန်တနာကျင်နာကရုဏာကျင်းဆိုတာကအဟိဟောက်တခု။တနာကျင်နာကရုဏာကျင်းနေဆိုတော့တခုကအသားရင်းငါလို့စားလို့ရှိရင်ဒါမတနာလို့လို့တခုခုတော့ဒီလိုမတနာဆိုတော့ဖရားလည်းမတနာတဲ့ဖြစ်ပါမလို့လားပါမလားဗျာမေတ္တာကရုဏာမုရိဒာဥပေက္ခာဒီတရားသုံးမျိုးကိုဒီမျိုးစေတရားလို့ခေါ်ဘာလို့ခေါ်လဲယမတရားလို့ခေါ်ပါဗျာအဲဒီဒီမျိုးစေတရားရဲ့အာယုံကဘာလဲဆိုတော့တတ္တဝပညာဘာလို့လဲဗျာတတ္တဝပညာပါဗျာတတ္တဝပညာဆိုတာဘုံလုံးစတဲ့ဖြစ်ပညာသာတတ္တဝချမ်းသာကိုယ်စိတ်ကြည့်ရဆိုတော့မေတ္တာပွားလားမှန်ပါဗျာဘုံလုံးစတဲ့ဖြစ်ပညာသာတတ္တဝရရာရောချင်းချင်းပါစေဆိုတာကဒုဒုမရချင်းများတတ်တော့ဒုက္ခကတိညီးပါလိဆိုတာကကရုဏာပွားတယ်နော်မှန်ပါဗျာဘုံသုံးချက်တိဖြစ်ပညာသာတတ်တော့ရရာရောချင်းချင်းပါစေဆိုတာကမုဒိတာပွားတယ်ဘုံသုံးချက်တိဖြစ်ပညာသာတတ်တော့ကာမမူလတန်ကြပြီဆိုတော့ဥပိ္ပခာပွားတယ်ဆိုတော့ဘုံသုံးချက်တိဖြစ်ပညာသာတတ်တော့ချမ်းသာကိုယ်စိတ်ကြည့်ပါစေဘုံသုံးချက်တိဖြစ်ပညာသာတတ်တော့ဒုက္ခကတိညီးပါစေဒုံဒုံရတုရှိမြတ်တာတ္တဝါရတာရောရှင်ဒီမှာဒုံဒုံရတုရှိမြတ်တာတ္တဝါကံလာမူလတံရဒီဆိုတော့မေတ္တာကရုဏာမုရိဒဥပ္ပခာပွားတော့တ္တဝါတ္တဝါဆိုတဲ့အဲ့မှာအသေးကောင်မပါဘူးအသေးကောင်ပါလားမပါပါဘူးအသေးကောင်မေတ္တာပို့လို့ရမှာတ္တဝါရပါဗျာကရုဏာလည်းရမှာမရပါဘူးမုရိဒလည်းရမှာမရပါဘူးဥပ္ပခာလည်းမရဘူးတဲ့အဲ့တော့ပွားလို့မရတဲ့ဥစ္စာကြီးကိုတောက်လို့ကရုဏာကျင်းလို့ဆိုတော့ယမစုတရားကြီးကိုမှားရမှာဖြစ်တယ်နော်မေတ္တာမပွားတဲ့အထက်မှာအသေးကောင်ကိုမေတ္တာမပွားရဘူးလို့အသေးစားကြီးကိုမေတ္တာတုတ်ဒီလိုလေ့ဆက်ပါတယ်နော်မှန်ပါဗျာအသေးကောင်ကိုမေတ္တာမပွားရဘူးဆိုတော့အခုကအသေးကောင်ကိုကောက်စားတဲ့ဥစ္စာကြီးကိုမတဏှာလို့ဆိုတော့မထက်နေဘူးလားထက်ပါဗျာအသေးကောင်တဏှာတော့ကအသေးကောင်ဘယ်လိုဖြစ်လာမှာဘာမှမဖြစ်ပါဗျာနော်အဲ့ဒါဖြစ်တယ်အဲ့ဒါတဏှာမှာအရှင်းကောင်ကိုတဏှာမှာအဲ့ဒီအရှင်ကောင်ကိုကြတော့ခဏကတတ်မှုချမ်းမှုသူ့ကိုမတရားလုပ်မှုဆဲမှုဆုံမှုကျုံမှုမမှုဘာမှမလုပ်ရဘူးအဲ့ဒါကတော့နော်ဟုတ်ပါဗျာအသေးကောင်ကတော့ပြေးနေပြီလေသူကကိုယ့်အကူမညုံလို့ကောက်စားရတာဘာမှမရှိဘူးကွာနော်ဟုတ်ပါဗျာအဲ့ဒါမတရားမတနာလို့ဆိုလို့ရှိရင်လည်းအဲ့ဒါကမှားနေတယ်ဘုရားကုကရမြာကိုယ်တိုင်သူတို့တဏှာကပါဠိတော်မှာဇီကတုတ်တံနဲ့တုတ်တံနဲ့တုတ်တံစီအကျဉ်းရနေဆိုလို့ဘုရားကုကရမြာကြီးက
ညာကျန်းစီမှာရမ်းတဲ့ကကအရှိနတောင်မြောက်အရာလူမြင်နာအရာရှိမြင်နာအရာရှိမြင်နာမှာရှိတဲ့တတ္တဝါအလုံးတွေကိုအရှိယမန်ဤတတ္တဝါတို့ဆန္ဒကိုသူကြည့်ပါစေအနာယမန်ဤတတ္တဝါတို့ဆန္ဒကိုသူကြည့်ပါစေသာဖြင့်အရှိနတောင်မြောက်အရာရှိမြင်နာမေတ္တာဖို့ကနဗရမခုဂရုဏာဖို့မုဒိတာဖို့ဥပ္ပခါဖို့ဟုတ်လားမမဗျာမင်းမိုးလို့တကားတဲ့ကအရှင်ပြဒီလိုတွေအိမ်ကိုဆုံးဖုံးပြီးကြပါဗျာဆိုတော့ဆုံးသာကြတာဟိုကတကားတဲ့အသားတွေငါတို့အမျိုးတွေနဲ့ကြအဲ့ဒါကိုဖုံးပြီးတယ်အဲ့ဒီဟန်မေတ္တာမပြည့်ဘူးမေတ္တာအပြည့်လို့ဒိဋ္ဌိတ္တမှာဆိုလို့ဒီအဲ့ဒါယဟန်လို့ကဆိုတော့ဖြတ်ပြုတ်နေပြီးတော့သူ့ကိုယ်သူအဲ့ဒါယဟန်အနေနဲ့ဟောတာလားတဲ့ဟုတ်အဲ့ဒါမေတ္တာပြည့်ပါတယ်ဆိုလို့ဒီဘုရားရှင်ကိုယ်တော်မြတ်ကြီးကိုယ်တော်ကြီးမေတ္တာပြည့်တယ်ဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့ဒီနာရကိုပြည့်စုံရမရောက်တော့လားရောက်ပါပါဗျာငမလာကြောက်ကြောက်နေအဲ့ဒီကကဒီအားထုတ်ရတဲ့တရားဒီကနေပြက်ကံတရေမက်ကံတရေဆိုတော့လက်ကြည့်ရဖို့လေအန်ဒရစ်တိုင်းကြီးမရောက်ဖို့လေအန်ဒရစ်တိုင်းကြီးဒီကမှတရားအထုတ်ကြမလားဆိုတော့တရားမှတရားမရတော့ဘူးတရားမရရင်ကအရေးမကြီးနောက်ရလည်းမရတော့နှုတ်ကံလည်းမရတော့အပေတော်ကြောက်အောင်မှာကွာဆိုတော့မဆွဲဘူးလားကွာပါပါဗျာငမလာခွတ်ပြီအဲ့ဒါနော်ဒါကလူကမှတ်လိုက်တာတည်းကငွေလက်လက်ထူရတယ်ကွာဘယ်နှခုရှိကြလဲကွဒီခုပါဗျာလူကဒါရုဏာတဝါရနိဒယာလူခုမိဒ္ဓဒူကအရှိခေမုန်းကိုပြည့်စုံကြတာကအာမကံတော့အဟိဟောက်တခုအရှိခေမုန်းကပြီးကြမှာပြည့်လို့မနိုင်ကြီးလေနော်မှန်ပါဗျာဒါကကျေးဇူးကြည့်တဲ့မိစ္ဆေကမနဲ့သင်တို့ကြည့်ငါတို့ဘယ်တော့မှရှိလို့လဲငါတို့ကဘာပြုတာလဲကျေးဇူးရှိလို့စသဖြင့်ကျေးဇူးကိုရှိဖြစ်အဲဒီမိစ္ဆေကငါချင်းတို့ကဖတ်တယ်လို့မတရားတခါတော့ပြုစုဟလာဒီနေ့လေတတ်တဲ့တတ်တဲ့ကြည့်ကြည့်ကြည့်တဲ့ဒီကအာနာကံတော့အမှီဟောက်တခုမာနီတော့အလုံးမာနာကြည့်ရင်ဆိုတာကမာနာကြည့်ရင်ဆိုတာကအာနာကံတော့အမှီဟောက်တခုမာနာကြည့်လို့မာနာကြတာဗာနဲ့တူဆိုဒီကောအလံနဲ့တူအလံဆိုတော့ကောင်းမှန်တာဒီနေ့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 ဒီလိုလားမင်းပါဗျာငါ့အပြင်ဘယ်သူရှိသေးလဲကြွားလို့ကမန်းထောင်းနေတာမာနာနော်မှန်ပါဗျာဒီလိုကမာနာဆိုတဲ့ကအလှတဲ့ပုဂ္ဂိုလ်ကလည်းငါလှတယ်ဆိုမန်းထောင်းတာဒီစုစုတဲ့ပုဂ္ဂိုလ်ကငါဒီစုစုတဲ့ဆိုမန်းထောင်းအတတ်ညာတတ်ကငါအတတ်ညာတတ်တို့မန်းထောင်းယာရုကြည့်တဲ့ကငါယာရုကြည့်တဲ့ကြည့်မန်းထောင်းမထောင်းလားဟုတ်ပါဗျာအဲဒီဥစ္စာကအာနာကံတော့အမိဟောင်းမန်းလာကြည့်လို့ရှိရင်ကြည့်လျက်ဘွားတိုင်းဘွားတိုင်းအမျိုးလိုက်တယ်အမျိုးတို့ကမှတ်ဖြစ်တယ်နော်မန်းပါဗျာနာမနာမနာကြည့်ကြတာအာနာကံတော့အမိရတော့သူအာရဏသီလလှူလို့တန်းလို့မရှိဘူးဆိုတာကအာနာကံတော့အမိရတော့ခုကိုယ်မှသူမှန်တန်းနိုင်တဲ့အင်အားရှိတာနဲ့မလှူဘူးမတန်းဘူးဆိုလို့ရှိရင်အဲ့ဒါအာနာကံသူရေသူရေဘာရင်ဒီဘာရင်ဒီဘုက္ခူဒါနတော့ဒေါကပါဆိုတော့လူမပြည့်စုံစားဆိုတော့မလူဘူးဆိုတော့သူရေဘာရင်ဘာရင်လူမွဲဆိုမရှိဘူးလားဖြစ်ပါဗျာဖြစ်ရတော့နော်မှန်ပါဗျာအာဒါနာအလူကံပုဂ္ဂိုလ်တွေကအလူခံမြင်အခံတော်လည်းကိုလုံးဝမသိလူကြည့်ကြတာအာနာကံတော့အမှီဟုတ်တခုဘယ်လိုကတော့အလူကံပုဂ္ဂိုလ်ရှိတယ်ရှိတယ်မလို့သူကလူလို့တန်းလို့ကိုမရှိတာသူကဖြစ်တယ်အခုဒီဥစ္စာကအလူကံပုဂ္ဂိုလ်ကသေချာကြည့်လို့လာပြီးလဲလူလို့အလူခံတာတောင်းမှသေးတရားတစ်ချက်မှမလူခြင်းသူနိုင်တာပေါ့တရားတစ်ချက်မှမလူခြင်းဆိုတာကလည်းအာနာကံတော့အမှီဟောင်းနော်မှန်ပါဗျာအခုကနှစ်ခုပြီပါခုပြီပါဗျာခုခုကနတော့တစ်ခုလဲဘာလောက6ခုပါဗျာခုန73ခုနဲ့ပေါင်းတာလေ73ခု73ခုပါဘယ်နဲ့တစ်ခုပါအခု23ခုမှတ်တာနော်23ခုတက်တာမှတ်တာပြီးတော့အခုပြောမယ့်အစားကိုဆက်ပြီးတော့တက်တာမှတ်တာလက်ချုပ်နော်မှတ်ပုံလည်းဒီကကုံနေပြီးတော့တရားထလို့နေတော့မပါဘူးတဲ့ခါဒီကောင်ဇာတ်တိုက်ချင်းပြီးပါလာလို့သူကဒေါသတိုက်လို့ရမှာကိုယ့်အကူလက်ချိုးရတာမဟုတ်ဘဲနဲ့ကြာပြီ။ကိုယ်တော်မရတာသာမသာဧကံဝိရောဓသံမရီဇာတံတာဘောတာဘာတိတံအာမကန္နာနအမိတံတိတာတိတာယေတိကြီးကိုယ်တော်ဖြစ်ကနေသောစိတ်ဆိုးဖြစ်ကနေသောစိတ်ဆိုးပြီးတော့စိတ်ဆိုးခြင်းကလည်းအာမကန္နာအမှီဟောက်တခုမလုံးနဲ့ဒကံကုံကြီးကမစမ်းနဲ့ပြတ်သိစိတ်တွေလာပဲဆိုဆိုမရှိဘူးလားကြည့်ပါဗျာစိတ်တွေလာမတူဘူးလားကြည့်ပါဗျာတူပါတူရတကားကုန်းကြီးကဘလောက်တူလဲလက်တစ်ဆက်လာကြောင်နဲ့တစ်ထွာလာအတူမရှိပါဗျာကျင်းကတော့ကတူရတဲ့ခုအတူတူမရှိကြဘူးတဲ့ဒီကကတူမတူတဲ့ခါမတူဘူးစိတ်ကပုံတန်တန်မှမရှိသေးနဲ့ဘယ်လိုလိုတူနေပြသမအောင်ကိုစိတ်ကပုံတန်တန်ရှိလာပြီမရှိပါဗျာဒါကြောင့်တူရစိတ်တာဘယ်လိုလိုတူလဲဆိုတော့ဒါကဘယ်နှထွာလဲမေးရတာဘယ်နှတောင်းလဲမေးရတာမေးတာဒီမှာကဒုရင်္ဂမဥပ္ပါဒာအတ္တရံခုဟာတယံဒီစိတ်ကအဝေးလက်သားတဲ့တဲ့အတ္တရကိုလည်းမရှိဘူးရဲ့ကိုမရှိဘူးဆိုတော့ကဘယ်နဲ့တောင်းတအောင်မလုပ်ဘူးနော်ဘယ်မှလည်းမရှိမှမရှိတဲ့ကြည့်အဲ့တော့စိတ်ဆိုးတယ်ဆိုတော့ဗဂရုစိတ်ကလေးကငကိုယ်တော့ကတော့ကောင်းနေတာစိတ်ဆိုးတယ်ဆိုတော့ဘာဖြစ်တာလဲကဲဘယ်ကောင်းတာဗျာ
သူမကောင်းတော့ကြူးရလာပါလားဗျာဟုတ်ပါဘူးဗျာသူမကောင်းဆိုကြူးရတော့အရင်ဗာလေးအကြီးချင်းအကြီးချင်းမျိုးရှိသေးတယ်အကြီးချင်းတို့ကဒေါသုံမတကစိတ်ဆိုးရကြတာကငကိုတဲ့နန်းလေကိုတဲ့မကွက်စိတ်တက်တက်လို့ရှိတာအဲဒီစိတ်ကလေးတော့ကဘာလို့ကြားထွက်လိုက်လဲဆိုးတယ်ဆိုတော့ဆိုးတာကိုလူကောင်းကလူကြိုးလာကြတယ်မြို့ကဘာပါဗျာလူကြိုးကတော့ဘယ်လိုဖြစ်ပါလဲဗျာစိတ်ကူပါဗျာအဲ့ဒါဒေါသမတ္တကတဲ့ဒေါသမတ္တကအယူရမှာပါဒေါသယူတဲ့ဒေါသယူဆိုတော့တစ်ခုတည်းကစိတ်ဆိုးပြီးဆိုတော့အိမ်ကလည်းများများရံဖြစ်တာကိုမရမရရတဲ့အိုးရိုက်ခွဲဆက်တူရိုက်ခွဲမခွဲရတဲ့ဟဲ့ပါဗျာတစ်ခုအိမ်ကြီးနဲ့ဆိုးတော့မှာကြည့်ဒုတိယကြီးတဲ့ပုဂ္ဂိုလ်ရှိသေးလားဒါကလည်းကိုယ့်ဘက်ကညာဖြစ်တာကရိုက်ပါလားကြည့်အခုဒါရောမရဆိုတဲ့အိုးခွဲခွဲခွဲပကံခွဲပြီးတော့ကိုယ်ရပြန်ချာအရတယ်တစ်ခုအိမ်ကြီးနဲ့ဆိုးတော့အဆန်းခံရတယ်မှာကျေမကြီးလားကြီးလားကြီးပါဗျာဒေါသကြီးရဲ့နော်မှန်ပါဗျာအဲ့ဒါဘယ်လောက်ကြီးလဲကြည့်မကြီးလားကြီးပါဗျာဒေါသဥစ္စာဒေါသအတိုင်းပတ်သက်လို့ဟောလို့ရှိရင်အဲ့ဒါတခုတည်းမကြီးဥစ္စာတို့မှာဒေါသကြီးကြောင့်ကြီးဆိုတာဥစ္စာစာတော်ကြီးစာမျက်နှာသုံးရတာရှိတယ်ဒါဒါမှအကုန်ကုန်ဆုံးတာလေရင်းကြီးရတာဒေါသနဲ့ပတ်သက်တဲ့အဖြစ်တွေကိုမနှုတ်ရစပြောမကုန်နိုင်ဘူးနော်မှန်ပါဗျာအဲ့ဒါကိုယ်တော်စိတ်ဆိုးခြင်းကြတဲ့ကံကအာမခံတော်အညီဟောက်တခုဘလောက်တောင်ကြီးလို့ဆိုတာရကကြတော့ရှင်ဒီကတည်းကအဲ့ဒီလိုဖရာလည်းရုပ်ကုန်နေပါတော့ငါတခါတော့စိတ်ဆိုးတာဖရာဖြစ်တူတောင်မကြည့်လို့အခုဒီဝရတော့ရောက်တယ်အာရုံကြည့်နေပြီတဲ့ဘလောက်ကြည့်လို့နော်မှန်ပါဗျာအဲ့ဒါကြောင့်မလို့ခေါ်တာစိတ်ဆိုးခြင်းကအညီရောက်တဲ့အခုမတော်ကမင်းကြီးကအညီရောက်တဲ့အခုမဟုတ်တယ်ဆိုတာကငါငငယ်လို့ရှိကြတာလေဆိုတော့ငယ်ရလို့ငယ်ရမှန်းနဲ့မရစ်နေကြဘူးမှန်ပါဗျာငယ်ရခါကျလှအောင်ပန်းဝိမေဟဲ့စကားတို့ခြင်းတို့ကြောက်တို့ပါးတို့မင်းဟေးဆိုတော့ဒါနာပိလာကောင်းတာကုတ္တကောင်းမလို့ဒီလိုပဲကွာလေမင်းကဘာမှလို့ငါလူကြီးกว่าတယ်မလာကြောင်းလဲကြွာပါပါပါเนาะရစ်ပြန်တာပဲကြီးတယ်မှန်တယ်အတတ်ပညာရှိကြတာလည်းငါအတတ်ပညာရှိကြီးရေကွာမလာဘူးလားပါပါပါအရာတွေကြီးကြတယ်ငါလည်းရာတွေကြီးဆိုလည်းမလာဘူးလားပါပါပါအဲမင်းကြီးချင်းအကြောင်းကြီးအများကြီးเนาะပါပါပါအဲ့လိုမတော်သားမင်းကြီးချင်းဆိုတော့ကလည်းအာမခံတော့အမြတ်တို့အဲ့လိုမင်းကြီးတဲ့ပုဂ္ဂိုလ်ဘယ်သူနဲ့ပေါင်းလို့ပြနေရအောင်မလဲပါပါပါစိတ်တွေပုဂ္ဂိုလ်ကြီးဆိုင်အမရိကန်ပုံလေဒီကသူ့စိတ်ကလက်ပစ်ဖြစ်လိုက်ရှိတာလေသူပြောကြည့်ရလားပါပါပါမလုပ်နဲ့ဒီစိတ်ကလေးကဘာမှမသိတာမဟုတ်ဘူးတဲ့ပြည့်ပြည့်နဲ့ကောက်ဆက်တဲ့ပြတ်တတ်တယ်ဆိုတော့ဒီလိုနဲ့အပေါင်းတင်းမနေတော့ဘူးလားနေတာပဲနော်ကိုရမရကခံမောကခံမောကကျန်းနိုင်ကြတာအမြင်ရတကူခံမောကိုကလည်းကျန်းနိုင်နှုတ်ကလည်းကျန်းနိုင်စိတ်ကလည်းကျန်းတာတွားလည်းကျန်းစားလည်းကျန်းအိတ်လည်းကျန်းနေလည်းကျန်းထိုင်လည်းကျန်းကြဲလည်းကျန်းမကျန်းဘူးလားကျန်းပါဗျာအဲ့လိုကျန်းနိုင်ကြတာကအမြင်ရတကူကျန်းတဲ့ပုဂ္ဂိုလ်ကတရင်ကမကြည့်ဘူးလားကြည့်ပါဗျာကြည့်နော်အဲဒီကျမ်းစာကြီးကအမှုရတခုအာမအနန္တဘောဇနာအတ္တရင်းကတွေကရှိတာမဟုတ်ဘူးလေယခုတခုကျမ်းကြီးကအဲ့ဒီကျမ်းလို့ရှင်တရားကသုံးမှာမဟုတ်တော့ဘူးဒါကြောင့်အမြန်ပြောနေရနော်ဘုရားဗျာဂေါရမရဇဓမ္မကအိဋ္ဌာသူရဝကိုရတာရမနာလိုခြင်းဆိုတာကအမှုရတခုအဲ့ဒီအိဋ္ဌာအကြီးဆုံးနဲ့အဆိုးဆုံးနဲ့အဖြစ်အများဆုံးပဲကိုရလူတရားကနေကောင်းကောင်းလို့ဝတ်လာတခါတော့မျိုးလုံးမျိုးစံကြည့်ကြည့်တာနာလိုတဲ့စိတ်နဲ့ကြည့်ရမနာလိုတဲ့စိတ်နဲ့ကြည့်ရအဲ့ဒါတော့ဒကမာကြီးတို့အစ်ကိုများတို့ဒကာတွေတိတ်မရှိဘူးကိုယ်စဉ်ကမင်းကလေးတယောက်ကဒီချဝဲလာပြီးကြိုးကြည့်ကြည့်တာမျက်နာတခါတော့လဲသွားတာရေကန်းတစ်ခဲကနေကြည့်နေတာနာလိုလို့လားမနာလိုလို့လားသူကကိုယ်ရတာမနာလို့ဒါမှကိုယ်လည်းမစားရနဲ့အပြစ်ဖြစ်တာလားသူကလည်းသူကတည်းကပြည့်စုံရှိတာလည်းကမနာလို့အန္တကားတာအီးမဟုတ်ဘူးမတရားစားလို့ရှိတာပါဒကာတွေဘယ်လိုပြောတာလဲနာလိုလို့လားမနာလို့လားဟုတ်ပါဗျာ။အဲရာလို့ကြည့်လို့ရှိရင်ဒီလိုပဲအကကောင်းကိုရာလို့ရတာပါဟုတ်တယ်ဟုတ်ပါဘူးမလာဘူးလား။လာပါဗျာ။အဲပညာတက်လို့ရှိနေဒီတိုင်းမှာတခါတော့ဘာမှပြတ်မနာလို့။ဒုရဝကိုရကြည့်ရှိတာလည်းမနာလို့ကြည့်ရှိမရှိရှိခြင်းဘူး။အထူးကံပြိဋ္ဌာလည်းမပေါ်များရှိခြင်းဘူး။ရုပ်လည်းမလားရှိခြင်းဘူး။ဟုတ်လားပညာလည်းမတတ်ရှိခြင်းဘူး။မိစ္ဆေတင်ကလည်းမပေါ်များရှိခြင်းဘူးစသဖြင့်အဲ့လိုဥစ္စာမနာလို့ရတော့ခေါ်တယ်။ဘလောက်ကြာကြာကောင်းလဲအဲ့ဒီမနာလို့တဲ့ပုဂ္ဂိုလ်ဒီတရားကိုအဲ့လိုကြည့်ရှိမရှိရှိခြင်းတော့ကိုယ်ရပါရင်ပါရင်ကိုလူမွဲကြည့်အခြေခံပြိဿမများကြည့်ရင်တော့ကိုမှဖြစ်ရပြပါရင်ပါရင်ဒကောင်ကြည့်ကြည့်ဥရမဝါရီမကြီးကြီးနဲ့ဖြစ်ရပါရင်ပါရင်ကိုမှဘာသာတူမှမရှိတော့ကိုအိမ်ကလူတော့ကိုမပိုင်နော်ဒီလိုဝါရီဆိုတာဝေလာဝေးအဲ့လိုဝါရီအိဋ္ဌအကျိုးဘလောက်ဆိုနော်ဘုရားဗျာအဲ့ဒါကအိဋ္ဌဥရမကိုမနာလို့ခြင်းဆိုတော့ဥစ္စာကအာမခံတော့အညီဟုတ်တခုဒီဘဝမှာလည်းအခြေခံပြိဿတွေတာအကုန်လုံးကြည့်ရှုစားအကုန်လုံးပြတမန်တော်ကနလောက်ကကြလို့ရှိရင်အခြေခံလည်းမရှိဘူးဒီပြည့်ရာလည်းမရှိဘူးရုပ်လည်းမချဘူးပညာလည်းမတတ်ဘူးယာရုလည်းမရှိဘူးဆိုတော့ဒီကောင်ကျွတ်ပြင်းနေတာတခုရှိတယ်
ဘယ်လိုဖြစ်နေကြကိုမုန်းတယ်လို့မကြည့်မလို့မကြည့်နဲ့ဟိုကြီးကန်းနေခွေးတွေအမြင်ငါတဲ့ခွေးတွေတစ်လုံးတစ်လုံးထင်းထင်းလိုက်ကြောက်စားတဲ့ခွေးတွေမကြည့်တာဟုတ်ပါဘူးအဲ့ဒါမျိုးကိုပြောခုလူတွေမှာအဲ့ဒါမျိုးတွေကြည့်ကြောက်စားတယ်ဘိုးတွေကလည်းဘိုးတွေကလည်းကြောက်ရှိတယ်ဟုတ်ပါဘူးအခုလာပြီးဘလကတင်းစကူလက်ဒေလူကောက်ကြလက်ဖာတောက်အဲ့လိုတင်းလှုပ်ကြည့်တဲ့အဥစ္စာတွေကြောက်စားတဲ့ပုံကိုရှိအဲ့ဒါကသုဒ္ဓတိကဘာလို့အိတ်တာတတ်ပြီလောက်ကြတာကောင်းနော်အဲ့ဒါဒီကံကိုရတာတာကိုမနာလိုမှုအိတ်တာအာနာကံတော့အမြီဟုတ်တခုအချက်အများဆုံးအဲ့ဒီစားတာဒီကဘက်မှာအချက်အများဆုံးအိတ်တာဝီရောတာတံတီးဝီရောတာဆန့်ကျင်တဲ့ကူလက်ချင်းကရာကအမြီဟုတ်တခုဆန့်ကျင်တဲ့လက်တွေကရာကဟလာဒီညာကအစီကိုကအမေဒီညာကအမေကိုကအစီဒီညာကအစီကိုကအနောက်ဒီညာကတောင်ကိုကမြောက်ရကားကောင်းဒီလိုလာထိုင်ပြစ်ပြီကောင်းကောင်းလာခဲ့ပြီကောင်းကောင်းကြွရမှုရပြီလားမပြတ်ပါဘူးဗျာဒီတော့ဆန့်ကျင်တဲ့လုပ်တယ်ဆိုအဲ့ဒါကြတော့ဆန့်ကျင်တဲ့ကတာကတရားကအစီအစဉ်ကအမေမအင်းမေတစ်ခုပြန်လာနေတော့အင်းမေပင်ငယ်ချင်းအင်းမေတမရှိဒီလာဆောင်ကြီးလို့ဆိုအဲ့ဒီကောင်ကကြွပြီဒီကတည်းကသူကဒုတိုင်းမသိရကနာကသူ့ကိုလည်းကနာကြွပြပြပြစိတ်မဆိုးလို့တာမှုလို့ရှိရင်ရန်ဖြစ်ဖို့ပဲဒီစားတရားကအစီအစဉ်ကဝင်တယ်ဒီလာလို့ရှိရင်ဒီကောင်ကကြွပြီးပြတာပြောလို့မရှိတော့ဘူးလားအဲ့လိုအဲ့ဒါဝိရောဓဆန့်ကျင်တဲ့ကအဲ့လိုလူလာချင်းကတာကအာမခံတော့အမြီဟုတ်တခုမာနဝေဒနာသားတွေငါလို့ကတာကအာမခံတော့အမြီရောမဟုတ်ဘူးမာနရီလက်တာချင်းကတာကအာမခံတော့အမြီဟုတ်တခုလက်တာတွေနော်လက်တာလို့ကတာကတပါပါပြိဿရဏလက္ခဏာမာယာမာယာမာယာလို့ခုလူတွေတုံးကြမာယာဆိုတော့လူတွေကထင်တာအမေမင်းကမာယာတက်ဖို့ပြတ်လိုက်နော်မာယာဆိုတော့အဲ့ဒါပြောတာမဟုတ်မာယာဆိုတော့ကတပါပါပြိဿရဏလက္ခဏာမာယာကိုယ်ပြုတာတဲ့အကုသို့ကိုပြုတာတဲ့မကောင်းမှုကိုလူတစ်ဖက်သားမသိအောင်ဖုံးတိုင်းအဲ့ဒီကိုမာယာရှင်ဒီမှာကိုယ်ကမြတ်ပါလို့ကအာသိပါဗျာမာယာရှင်နော်မာယာရှင်ဆိုတာအဲ့ဒါကြတာကိုပြုတာတဲ့အကုသို့ကိုတမန်မသိအောင်ဖုံးတိုင်းအဲ့ဒါပါတဲ့မာယာရှင်လို့အဲ့ဒါကိုဒါပေမဲ့မာယာရှင်မဟုတ်တယ်လို့တမန်ရှိပြီးထဲမှာမပြောတတ်ပါဗျာအဲ့ဒါဘုန်းကြီးအရအမနာကတော်တွေဘုရားဘုန်းကြီးအမကြီးတွေကကောင်းတာအခုဆိုရင်ဒီတရားတို့တရားတို့ကြောင်းတာလို့ရှိရင်နှစ်ပါးခေါင်းဆောင်ရောက်ကလေးရှိတဲ့အာဟာန်တွေတာကအတ္တရအာယုကရောမျိုးစသည်တွေကမတွေ့ဘူးလားတွေ့ပါဗျာအဲ့ဒါဇာလို့တယ်လို့ဆိုတော့တကြီးတော်ဘုရားအပြစ်တွေလုပ်ကြည့်ပြီဆိုတော့ကိုယ်တကားကိုပြောရတယ်ဘုရားတကားနားမလုံနေတဘောကဒါပြောတာနားမကြားတကြီးကနားမလုံတဲ့ပေါ့ဆရာတဘောဒါအဲ့တဘောပြောတာအဲ့ဒီတော့ကိုယ်ကြည့်တာတဲ့အပြစ်တွေဖုံးတာဆိုတာငါတို့ရှင်းရတယ်ဟုတ်ပါဘုန်းကြီးဒါကငယ်ရတယ်ပြောလားဖုံးတာလားဗာလို့မပြောလို့မရလို့ပါဗျာဗာလို့မပြောရမှာလို့ဗျာပြောညာမလို့ပြောလို့ဒီနေမရဘူးလားကဲဘာလို့ပြောပေါ်ရမှာပေါ့မကူမပြောရပေါ်အောင်ပြောရတယ်ဆိုင်မို့မပေါ်မှဒီမာယာဖြစ်နေတာပေါ့သူကကတ္တပါပပြိစ္ဆာရဏလက္ခဏာမာယာကိုကြည့်ရတဲ့အကုသို့ဖုံးတာမပြောရင်ပေါ်ပြောပါတယ်ဆိုတော့ပေါ်သွားမယ်ကနေတော့အကုပြောရတာတန်ခါရရှင်မြတ်တို့ကပါဠိလိုပြောတာကသူတို့ကပါဠိနားလည်ပြီးသားသူတပားကလည်းပါဠိနားလည်တယ်ဒီတပားကလည်းနမဟိုမှာကအာမလိတပပါဠိအာရုံကြောက်ရှင်မြတ်တို့ကတပည့်တော်မှာအတ္တတွေညှိုက်ပြနေတယ်ခင်ဗျာဒါပြောကြတာပါဠိလိုနားလည်လို့ပါဠိလိုပြောရတာငါကဘုရားကပါဠိမှာနားလည်လို့ဒီကိစ္စတော့ပြောလို့ဆိုရတဲ့ဒါကဘုံမောင်ကြီးနဲ့တောက်ပြီးတော့ငါတော့ကွာငါပြောရတဲ့အတူငါတတ်ပြီကြတော့ကွာလို့ပြောလိုက်လို့ရှိရင်နားမင်းမတတ်မပေါ်လို့ဒီကိစ္စကအားပြီးရတာဒါပြောရအောင်ပြောအောင်ကိုပြောရမှာလားမပြောလို့ရှိရင်ဖြစ်ကြမှာလားမပြောလို့ရှိရင်ဖုံးတာတော့တော်မဖြစ်တော့ဘူးလားဖြစ်ပါပါဖြစ်ပါလို့ရှိရင်မာယာရှင်မဖြစ်တော့ဘူးလားဖြစ်ပါပါဗျာမာယာရှင်ဖြစ်တယ်လားမဖြစ်ဘူးလားဖြစ်တယ်ပါဗျာဘုရားကဘယ်နဲ့လောက်အောင်တော့ပြောပါမယ်ဗျာ။ဘယ်မှာမပါသေးဘူးဗျာ။ပြောပါမယ်ဗျာ။ဒီကံကိုငါ့အခုကံကိုကြည့်ပါလို့ဗျာ။ဟုတ်ပါဗျာ။ဘောမဒောဇ၊ခံမောဇ၊အိတ်တာ၊ဝိရောဓ၊တန်တရီတနည်းခုလေ။ဟုတ်ကဲ့ပဲကြည့်ကြည့်ပါနော်။သာသာဝါကြားလို့ကြတာကအာမခံတော့အမြောက်တကူပြီးတော့အဲ့ဒါတခါကိုယ်ဉာဏ်ကြီးကလေးအပြင်အမိတန်းလိုက်တယ်လို့ရှိရင်ကြားကြနေတယ်လားမကြားရကြတော့လားဘယ်လိုတွားလဲကြားရတော့တွားပါဗျာကြားရင်ကြားမကြားရင်လည်းမကြားဘူးတော့မကြားဘူး
အဲ့ဒါပြက်ကြည့်အဝိဇ္ဇဝိတ္တကူတည်နေတယ်ကွာဝိသွားတယ်ဆိုတော့ကြွားတဲ့စိတ်နဲ့ဆိုတော့ကတည်းကအာမကဏမရှိပါဘူးလားမရှိပါဘူးအဝိဇ္ဇဝိတ္တဆိုတော့ကဥစ္စနုံမှာပရိသင်္ဂါရဏိတဲ့တော့ဗာတယ်လေကွာအဲ့ဒါဒီခန္ဓာကိုယ်ကြီးမှာဝိနေတဲ့ဌာနဟုတ်လားအဖောင်းကိုလည်းကာကွယ်ခြင်းအကျိုးငါအရေးကိုလည်းအပူကိုလည်းကာကွယ်ခြင်းအကျိုးငါအဆက်အကျကိုကာကွယ်ခြင်းအကျိုးငါနှဲ့ခြင်းရင်းလေးစသည်ကိုကာကွယ်ခြင်းအကျိုးဟာဝိတ္တဝိတ္တလားမဟုတ်လားကွာပါဗျာကြားကြည့်ပါဦးဝိတ္တဟုတ်ကြလားဟုတ်ပါဗျာမဟုတ်ဘူးအခုကတော့မကြားတကြားလေးကိုလာသေးဘူးကွာမကြားတကြားလုပ်နေတဲ့သူကအချမ်းကိုကာကွယ်ခြင်းဒီကဝိမစိကအချမ်းကိုကာကွယ်ခြင်းအပူကိုကာကွယ်ခြင်းဟုတ်လားနှဲ့ခြင်းရင်းလေးလေးကျင်းသားစသည်ဒါတွေကိုကာကွယ်ခြင်းအကျိုးဟာအချက်အကျောက်ကိုဖုံးနိုင်ခြင်းအကျိုးဟာတလို့ရှိရင်ကြွားတာတွေပါသေးတာပေါ့ပါပါပါမပါဘူးတဲ့ဒီကမှတ်တာမှာဒီခန္ဓာကိုယ်ကြီးကဘာနဲ့တူလဲဆိုတော့ရှင်ကကြတော့ခန္ဓာကတော့ခန္ဓာကိုယ်ကြီးအနာလို့မပြောဘူးလားပြောပါဗျာအနာဆိုတဲ့နေရာမှာအိုင်အမာကြီးလို့ဥမာပေးတဲ့တနည်းအားဖြင့်အိုင်အမာကြီးကအိုင်အမာကြီးကအဲ့ဒါကလည်းဒီဒီတူတူနဲ့ဖြတ်မလို့လားပြောပါဗျာဆောင်ရုပ်ကျင်လာတော့အဲ့ဒီအနာကြီးကိုပြည်ပြည်ကိုထွက်နေတော့လူကြီးကောင်းနေရတော့မှန်ပါဗျာရှိမကောင်းတော့ဘယ်လိုလုပ်တာဘုန်းသားရပါဗျာတပ်ပြီးစီးထားတယ်မရှိထားဘူးလားရှိသားပါဗျာတပ်ပြီးစီးတော့ငံငယ်ကြီးကအဲ့ဒီတပ်ပြီးမပြေကုန်လားရှိပါဗျာဒီကလူကြီးတွေ့သေးတာကြွရှိပါဗျာအဲပြိတော့မရင်တော့ဦးဆက်ကြတယ်မရှိတော့ဘူးဒါမှမဟုတ်ငံကောင်ကြီးကကိုကိုပါလိုက်တာကြွတပ်ပြီးစီးရပါဗျာတပ်ပြီးစီးတာလားမှန်ပါတပ်ပြီးတော့ကတော့အရှင်ကောင်းတဲ့တပ်ပြီးတဲ့အရှင်မကောင်းတဲ့တပ်ပြီးလေးလေးကြီးမိလိုက်ကြအသာဆဲတဲ့တာတိရဲ့အသာဆဲတဲ့တာတိလေလေးလာကြည့်။ဟုတ်ပါဗျာ။ဒါချင်းကတာတိရှိတာလေ။လုံးဝဗျာ။အနာလုံးဝတာတိရှိတာလေ။အဲ့ဒီငါကိုငန်းကြီးကခုအနာလုံးမဆိုးဘူးလားကြည့်။မှန်ပါဗျာ။အနာဆိုတဲ့ဒေတာတိရှိနေတယ်ကွာ။ရရဘို့သေးပါဗျာ။အဲ့ဒါရရတာတိရှိလားဈေးထဲမှာဆက်ချာနေသေးလားကြည့်။ဘာလုပ်နေသေး။လက်ချာနေပါဗျာ။လေကြတာကဘာလို့ကိုလဲဆိုတော့ဝါကျင်လို့ကြားကျင်လို့လှကျင်လို့ပတ်ကျင်လို့ဆိုတော့အာမကဏမရှိပါဘူးလားရှိပါပါဗျာအေးအဲ့ဒါအရေးကြီးတာတတိစီးတယ်ဆိုလို့ရှိရင်တော့ဒါကတော့ဘာမှမဖြစ်တော့ဘူးမကောင်းတာနော်ကောင်းပါဗျာအဲ့ဒါကနောက်ဘယ်လိုလုပ်မလဲကွာဗတိပဲပြီးတော့မှာဗျာသာကဝါကြားခြင်းဆိုတာကအာမကဏတော့အမြင်ရောက်တခုတဲ့ဒါနဲ့တော့ကြားကြားအစားနဲ့ကြားလိုက်ရင်အာမခန္ဓာမရှိဘူးလားရှိပါဗျာဒီလိုကောင်းစားလိုက်စားတော့ကောင်းမသိဘူးဝေသားကြီးပြောတာလဲမရှိဘူးလားကဲရှိပါဗျာအဲ့ဒါဝေသားကြီးစားလို့မရလို့ဆိုအင်ရှက်လို့ကြီးဘာလို့စားလို့ဆိုဝေသားကြီးပြောချင်တာကိုလာလိုက်ကြမသိဘူးဆိုအင်ကမထွက်တော့ဘူးအစားနဲ့လည်းမကြားဘူးလားကဲကြားပါဗျာအစားနဲ့လည်းကြားပြီးအဝတ်နဲ့လည်းကြားပြီးအကျင့်နဲ့လည်းဒီလိုပဲကိုကျင့်တာကနည်းနည်းအများကြီးပြောင်းကြားစားတယ်အဲ့ဒီအကြားကြီးအများကြီးနော်အဲ့ဒါတော့ဒကာကြီးတို့တူတူတိုင်းကြားကြမလို့အဲ့ဒီဘာသာဝါကြားခြင်းကလည်းအာမခံတော့အမြောက်တခုတဲ့ဘာလို့ကဲအခုလိုဖြစ်တဲ့အရိစ္ဆာကနော်မှန်ပါဗျာဝိဒါရဒီဝိဒါစားတဲ့ဒီစားလို့ကိုယ့်ဘာသာကိုရေးစားရေးဦးရေးနေဒါဖြစ်တယ်ကွာမှန်ပါဗျာအဲ့လူတင်ကြည့်အောင်ဟောဆိုတော့အာမခံဖြစ်သွားဘာကောအလုံးမာနာကြီးရင်ကလည်းအာမခံတော့အမြောက်တခုဒီကနေ့မာနာတို့ပိုးပြီးတော့မာနာကြီးခြင်းနော်အဲ့ဒီစိတ်နဲ့မာနာနဲ့ပုဂ္ဂိုလ်မာနာကြီးရင်ဆိုတော့ကအာနာကံတော့အမြောက်တခုပြတော့ဘယ်လိုကုသကြလဲကုသပါဗျာတာတာတိတံရုပ်မာတဲ့အခြေခံမျိုးကိုနှီးဝဲခြင်းဆိုတော့ကအာနာကံတော့အမြောက်တခုအဲ့ဒီကကအခြေခံပဲဒီလိုမင်္ဂလာတုတ်တမှာအဒေနာစဘာလနာလို့မသာဘူးလားသာပါဗျာလူမိုက်ကိုမမြင်ရဘူးရုပ်မာတဲ့ဒီမိုက်ကိုမမြင်ရဘူးရုပ်မာတဲ့ကတော့ဒီအာမခန္ဓာတရားကိုရှိနေလို့ရှိဒီဘုက္ခုရုပ်မာတာမရှိပါဘူးလားရုပ်မာတယ်ဆိုတာပေါ့နော်မှန်ပါဗျာအဲ့ဒါရုပ်မာတဲ့ပုဂ္ဂိုလ်မမြင်ရဘူးဆိုတော့အဲ့ဒီကိုသိလာကြည့်ဦးအဇတပတ်ကြည့်ဒီရက်ကအလိုသေးမရှိဘူးလားရှိပါဗျာဒီရက်ကအလိုသေးရှိလို့မှတော့တခါတော့အဇတပတ်ကိုလာပြီးလားဖြာရအောင်အဇတပတ်ကဒီတက်နောက်ပါတော့ဒါကြတော့မင်းကအသေးကိုတက်ပြီးလားဘယ်ရင်လို့ခါကဖျားတော့ပဲဖျားလို့နေမတိုက်တွန်းဘူးလားတိုက်တွန်းပါဗျာအဲ့ဒါအဟုတ်မှလို့အဇတပတ်ကလည်းမင်းမင်းကြီးကခံရလို့ကတော့အိုမခံရလို့ဘာလို့မလဲတဲ့မင်းရဲ့မိဘရဲ့တပုန်တကောင်းရဲ့ဆိုတာပြောပြတတ်တယ်မင်းကြီးကမင်းကိုခံရတာမင်းကြီးကတရားစောင့်နေလို့ရှိရင်မင်းအိုမကဘယ်မင်းကြီးကခံရလို့ကောင်းမှာလဲအဲ့ဒါမင်းကလည်းမင်းရဲ့အသေးတတ်တယ်လို့ငါကလည်းဆရာကဖျားလို့မဖြစ်ဒီကတည်းကလည်းဖျားတတ်ကိုကြည့်စားဒီကတော့မအောင်ဘူးနော်မှန်ပါဗျာအဇရတက်ကတော့တတ်တော့အောင်ရင်တော့မင်းကြီးကငငယ်ရခံရဖို့နေနေကအသေးတတ်ပြီးတော့အိမ်လုံးမပြောစားလို့မင်းတက်ပြန့်လန့်လို့မင်းလည်းအိမ်လေးစားလို့မရတော့အနောက်ဆုံးဘုရားရှင်ကလည်းမြတ်ဆံသွားတော့မှသူ့မှာလာကြောက်ရှင်းလန်းရှင်းကြီးပြီးတော့မှသွားတယ်ဘုရားနဲ့ကမတွေ့ရလို့ရှိရင်ဒီအစိုးတတ်တဲ့ခါကျအဝေကြီးကြဖို့ဘုရားနဲ့တွေ့တော့ဘုရားရှင်ကလည်းမြတ်ပြီးတော့မိကောင်းစီကောင်းနေတွေ့တော့
တာမညာသနာဒိမာကတော့ဟလာကြောက်စိတ်လာရင်ထိတ်ကြည့်လို့ကြောက်သွားပြီးတော့ဒီကံနဲ့လည်းအရင်ကမကြောက်နဲ့လောဟကုန်ပြီးငြိုးကြတယ်ဆိုတော့ငြိုးတယ်မတက်တာပါဘူးလားမတက်ပါပါဗျာမိတ္တန်စီကံနဲ့တောင်းကြည့်ကြတာဟလာဘလောက်အကျိုးကြည့်လေကြည့်တဲ့အဖြစ်တွေလည်းမနေတော့ဘူးလားနေပါပါဗျာအမှန်ကတုတ်ကံကြီးကအမှန်တန်ကြီးတွေတောင်းညက်ကံကိုကြောက်ကြည့်တယ်ဘူးအဖေတတ်တဲ့ကံကတော့တဲ့တဲ့ကံပုဂ္ဂိုလ်လက်ရှိအဖေလက်ရှိတယ်ဆိုတော့အဖေကအမှန်တန်ကြီးလို့ငြိုးကြလို့ရဝေစုကြတော့မကြတဲ့နဲ့လောဟကုန်ကြီးငြိုးဖြစ်တာဘလောက်တက်တာနော်မှန်ပါဗျာဒါလည်းကြောင့်အဖြစ်ဘာသာတင်ရုံးပါတော့အစီအစဉ်ဆုံးကိုမှုရဲ့ကြည့်ကြတာကအာနာကံတော့အမှုရောက်တဲ့ကုမန္တဘောဂနန္တတွေငါတို့ရဲ့စာပြီနော်အာနာကံတော့အမှုရောက်မဟုတ်ဘူးဆိုတော့အသားတွေငါတို့ကဒီအဲ့လောက်ရှိလာတော့မှုရဘူးလို့ရုံးပါတော့အစီအစဉ်ဆုံးမှုရဲ့လို့ဆိုရမ်းနဲ့မက်တာမှပြတ်သွားတယ်အကေရကအဇာတပတိဒေတာနဲ့မပေါမှုလို့အဖေမတတ်ဘူးခင်ဗျာဘုရားရှင်ကိုယ်တော်မြတ်ကခေါ်တဲ့တန်မြတ်ဖလာတွေနားလို့ဆိုရင်တဲတာမှပုဂ္ဂိုလ်ဖြစ်ဖို့ဖြစ်သေးလားဘူးဖြစ်ပါဗျာဖြစ်တော့ဘူးဆိုတော့ဘလောက်နှိမ့်တာနော်မှန်ပါဗျာအဲဒါကြောင့်မလောကမှာဖြစ်ပေါ်နေတဲ့ညဒီဒီဥစ္စာတွေဒီယံဒီအလုံးဟာဘုရားကဖြစ်တယ်လို့ဆိုတော့အဲ့ဒီလူမိုက်တောင်ဖြစ်တာနော်မှန်ပါဗျာအဲ့ဒါကိုယ်ရရှိဒီရဲမှာတပတ်တိတကကြောက်တာဒီညာရှိမှမြဲလို့ဒီတပတ်တိတကကြောက်တာမှာတော့မပြတ်ပါဗျာမပြဘူးတော့ဒီကရှင်နာနေရှင်ကြည့်ရှင်နာနေနေကြည့်ကြတယ်ဆိုတော့ကဒီမှာစွတ်တူလေးနှစ်ကောင်လူတိုက်တယ်လို့တကောင်ကမိုးသေးတွေတော့ရောက်သွားတကောင်ကရပိုးတွေကြောင်ရောက်သွားတော့ရပိုးတွေကြောင်ဆက်တယ်ကြက်တူလေးကလာပါခင်ဗျစားပါခင်ဗျပတ်ပါခင်ဗျထိုင်ပါခင်ဗျစသည်ဖြင့်သူကမြေထိုင်ရင်းပြီးတော့ကြည့်လို့မွေးတို့ဟိုကလူတွေတခုတွေလည်းရကြတယ်ဟာတက်ကြဟာဖြတ်ကြဟာပုတ်ကြဟာဆိုတော့မကွာပါဘူးလားကွာပါဗျာအများကြီးကွာတာနော်ဒါကြောင့်ဒါသာတင်ရုံးမှာတော့အခြေချင်းမှန်ပြီးရခြင်းကအာနာကံတော့အမှုဟောက်တယ်ခုနာလာဘဒနာသားတွေငါတို့ကစားခြင်းကနာအာနာကံတော့အမှုဟောက်မဟုတ်ဘူးအခုကမကြည့်ကြပါဘူးဟုတ်ပါဗျာကျနော်ကလည်းတခုလေဟုတ်ပါဗျာအခုကလာရှိတာဟုတ်ပါဗျာဘုရားနော်အဲ့တော့ဂုကိုကတခါပြောကြတာအမတ်ဒိဋ္ဌာယတေကြီးဟလာစိတ်ဆိုးခြင်းစတဲ့ဂုကိုကတရားတွေဒီအာမကံတော့အမြဲဟောက်ဒီနာမဝေဒနာတာတွေငါတွေဒီနာအာမကံတော့အမြဲဟောက်မဟုတ်ဘူးဟောလိုက်တာအခုတိတ်မရှိတိုင်းမှတ်တာနော်ဟုတ်ပါဗျာတိတ်မရှိတာမှတ်တာဒီနောက်တစ်ခုတက်တာမှောက်အာသင်္ကတဝိဟိတကဒိဋ္ဌိလာဆရာလို့တကဘုရားသာအနာတရာအာမခန္ဒနာအာမိတံဒိဋ္ဌယတိကြီးအာတင္ဒတတ်မှုပြမှုကြသည်ကိုမဆောင်ရှိခြင်းကြတာကအာနာကံတော့အမှုဟုတ်တခုဥရိဏတတဝါရီမိမိတို့ကတရားတွေအာထုံအာတဏတိကတော့အကုဒေကံဆိုတော့အမနာကြောင့်ရကောင်းတဲ့ဒိဋ္ဌတခါတော့ကိုမအားလို့ဆိုတော့မဆောင်ရှိရကြတော့တောင်းရှိတာပေါ့နော်အဲ့လိုမဟုတ်ဘဲနဲ့တခါတည်းပြောလို့ရှိရင်တဟဖြာချင်းကြိုက်လို့တဟဖြာဇေဘူးလို့တဟဖြာတန်းလို့တုတ်ဟဖြာဆိုတော့တောင်းရှိလားမဆောင်ရှိလားတောင်းရှိပါဗျာအဲ့ဒီငါတော့အဲ့လိုတမ်းမှုပြမှုကမှနည်းနည်းလေးမှမဆောင်ရှိဘူးကတော့အာမခံတော့အမှုဟောက်တခုဝိဟုတကဘုရားကြည့်ပြတာလေလူချင်းရဲ့ချင်းချင်းတိုက်ချင်းတိုက်ချင်းချင်းညီလေးချင်းကတော့အာမခံတော့အမှုဟောက်တခုအခုတရားလေးကလေးလူတွေရဲ့တက်တဲ့ဆက်တွေနော်ကလေးရတဲ့ဗရင်းရတကူတဲ့ကလေးလေးနားမှာတန်ထားတဲ့20ကဘလောက်တန်ဆို30ကတန်နေတယ်ပြအဲ့ဒါအတန်ကြီးတန်နေမှလည်းကလေးလေးတကပိတ်ပြီးတော့မှတခါတဲ့အဲ့20ကိုလူယူသွားတယ်ကလေးလေးရုပ်ရဲကြတယ်ပြအဲ့လိုဝိဒကာဒီရဘာတူကြီးတွေကိုသနာစနာမှုကျင်းတယ်လူယူခြင်းတယူခြင်းခိုက်ယူခြင်းဒီတော့ကအာနာကံတော့အမှုဟောက်တခုဘလောက်ကြီးလဲဟမ်မှန်ပါဗျာအာသင်္ကရာဝိတကဒုတိလာစီကဒုတိလာလုံးဝတိလာမရှိဘူးကလားအာနာကံတော့အမှုရောက်တကူဒုတိလာဆိုတော့ကတိလာလုံးဝမရှိတာကိုဒုတိလာလို့ခေါ်တယ်ငါးပါးတိလာလိုက်တော့မရှိလို့ဆိုရင်သူ့ဘာလို့ခေါ်လဲကဒုတိလာတဲ့တိလာမရှိဘူးဒီလိုကိုအတေကြကိုမတူကြနိုင်ဘူးလားမှန်ပါဗျာအတေကြတယ်ဆိုတော့တိလာမရှိလို့ကြတာတိလာရှိတဲ့ပုဂ္ဂိုလ်အပေကြီးကလာဆက်နေကြလားမှန်ပါဗျာမဆက်နိုင်ဘူးတိလာအမှုနော်မှန်ပါဗျာအဲဒုတိယတိလမရှိခြင်းကအာနာကံတော့အမှုဟုတ်တခုတိလမင်းသာတိလာတိလီတိယာမရဝန္တံရောက်လောတိလမေဒီလိုရှိပါရဲ့တိယာမရောက်ဘူးဒါဖြစ်လို့တိလမေဒီတဲ့ပုဂ္ဂိုလ်ဒီဘဝနေဒီကောင်ကိုကြည့်ကြလဲလူကနတ်ကအာဇနဘဝမိဘံတတ်ပြီးတိထိုက်ပြရလို့ကြမရောက်ဘူးလားမှန်ပါဗျာတိလမေဒီလိုရှိတိယာမရောက်ဘူးဒီကရကိုတာသာရှင်ရှင်းနေရှင်းလို့တိယာမရောက်ဝမ်းမရောက်ဘူးဒီရစရမကောင်းတဲ့ဂါဒီကရဝိကတိကရမနောဒီကရဒီအရာတွေရှိနေလို့ဒီအသက်ရှင်နေချင်တာလည်းဒီလိုကဒီလိုရှိနေတာဒီကားကလည်းဒီလိုရှိတယ်ကမှလည်းအပေးပါပါဟာဒီအဲ့ဒါကြောင့်မလို့အသက်ရှင်ရမရပါဘူးတဲ့နော်မှန်ပါဗျာအဲဒုတိလားဒီလားမရှိချင်းဆိုတာအာနာကံတော့အမှုရတဲ့ခုဒုတိလားဆိုတာလှုပ်တကလှုပ်တက
အင်းကြံကြံတန်းကြီးဆိုတာမဟုတ်သေးတငါရေးရေးဒီအမြဲတမ်းဒါပဲဒါပဲဒါပဲတခါတော့ဒုက္ခလိုက်ပြီးအမြဲတမ်းလုပ်နေတယ်လုပ်တကလို့ခေါ်ကြံတန်းကြီးအဲလိုကြံတန်းကြီးဆိုတာကအာမဘံတော့အဟိဟောက်တခုအကုသိုလ်ပြုမှုလေဆိုအချိန်ကျုံးနေတန်မှုကြံမှုအဲ့ဒါကျုံးမှုကျုံးမှုကျုံးမှုမောင်းမှုဒါတွေနဲ့အချိန်ကုန်တာလုပ်တကလို့ခေါ်တယ်နည်းနည်းလေးကတနာကျင်တာမှုမရှိဘူးတဲ့ဒါကြောင့်ကတက်တယ်တက်တယ်လို့တနာတွေငါတက်ပြီလို့ကျင်းဆိုမန္တရတွေကရာသေးတယ်အဲ့ဒီလုပ်တကဆိုတဲ့ပုဂ္ဂိုလ်ကြီးကဘာတို့တက်တယ်လို့ရောက်တယ်မကမ်းမှုလို့ပဲနည်းနည်းတစ်ခါကမကနာဘူးနော်မှန်ပါဗျာအဲဒီကကအာမခံတော့အမြင်ရောက်တယ်ခုခရီးသားကအင်းတို့ကကျန်းကျန်းတန်းတန်းဆိုးခြင်းဆိုးခြင်းကျင်းကျင်းမောင်းခြင်းအော်ခြင်းဟောက်ခြင်းကြတာကအာမခံတော့အမြင်ရောက်တယ်ခုဘယ်လိုလဲလို့ကနော်ဆဲတယ်ဆိုးတယ်အော်တယ်ဟောက်တယ်ကျင်းကျင်းမောင်းတယ်ဟလာအဲဒီကကအာမခံတော့အမြင်ရောက်တယ်ခုအဲ့ဒါအဲ့လိုဆဲတယ်မောင်းတယ်ကျင်းတယ်မောင်းတယ်လူတို့ဆေးအမနာအခါဆဲတယ်ဆေးတယ်ကျင်းတယ်မောင်းတယ်အော်ရစ်တယ်ဆိုလို့ဒီပုဂ္ဂိုလ်ကသူ့တော်ဘာလဲဘာလဲအဲ့ဒါအမှန်မကောင်းတော့ဘူး။ငြိမ်းငြိမ်းအမှန်ကောင်းတာ။မကောင်းပါဗျာ။အဲ့ဒါနောက်တော့ပြိတာလုပ်ခဲ့လို့ကြတာနော်။ပြိတာကအနာတကအနာတကမရေသေးခြင်းကရကအာမခံတော့အမှုဟုတ်တခု။ရေသေးတဲ့ပုဂ္ဂိုလ်ဆရာတို့ဓမ္မရဟန်းသံဃာတို့အသက်ကြီးတဲ့ပုဂ္ဂိုလ်တွေစသဖြင့်ရေသေးတဲ့ပုဂ္ဂိုလ်တွေမရှိလား။ပါဗျာအဲဒီလိုတင်းနေပုဂ္ဂိုလ်ရင်းလားအမေတို့အဖေတို့ညီအစ်မတို့ကြည့်တဲ့ပုဂ္ဂိုလ်ယဟန်လံငါတို့ဒါပဲပုဂ္ဂိုလ်ရေသေးတဲ့ပုဂ္ဂိုလ်တွေမှာမရေသေးခြင်းကြောင့်ကအာမခံတော့အမြင်ရောက်တခုအနာတကနော်ပါဗျာဆိုတော့ဒီတရားတွေကကျင်းအခုအာမခံတာအခုဒီဘက်မှာတခုကြီးကြလို့ကတော့ဟုတ်ပါဗျာနော်အာဇိညတာဝိဟိတကဒုတိလာဆရာလို့တကသရိသာသအနာတရာအာမတံတော်နာအမနဒိဋ္ဌိတေဒီသူရက်ကြလို့တောင်းတရားတွေတောင်းလို့ဆက်မှုကြပြီမမဆောင်ရှိနေကြရဲ့ခါသာတဲ့တရားတွေဒီအာမခံတော့အမြီဟောက်ဒီမာနာဘဇနာတာရင်းကဒီဒီနာအာမခံတော့အမြီဟောက်မဟုတ်ဘူးဆိုတော့ခုနကတော့ဘယ်လောက်လဲ၃ခုပါဗျာအခုဘယ်လောက်လဲ၅ခုပါဗျာဘယ်လောက်ရှိကြလဲ၅ခုပါဗျာ၃ခု၆ခုနော်ပါပါဗျာဘာဝတူလာဣနာဂတာတိစ္ဆကတာတိရူပိကာဂုတံကရဏိကိတိတာအာနာကန္နာနာအာနိတံတုတ္တတုဟယေတိဘာဝတူလာရုံမာရောအလေရှိခြင်းကအာနာကန္နာအမိဟောက်တခုရုံမာရောအလေကရမကောင်းမကောင်းကြောမကောင်းကြည့်မကောင်းဟဲ့မကောင်းကြောတဲ့အလေမကောင်းကြည့်တဲ့အလေမကောင်းကြတဲ့အလေစသည်ကိုထားပေါ့နော်မှန်ပါဗျာအဲ့လိုရုံမာရောအလေရှိခြင်းကအာနာကန္နာအမိဟောက်တခုဣနာဂတာသူတစ်ပါးတန်ကကျိုးကိုကြည့်ပြီးတော့ဒီလိုကြည့်ငါတို့ဘယ်တော့ငါကြည့်တာလို့လဲဆိုပြီးတော့သူတကကြည့်ကိုကြည့်ကြည့်ကြတာအာနာကံတော့အမှုရောက်တခုအဲဒီမှာသူတကတော့ငါကြည့်ကြည့်တာလေသူတော့ငါကကိုလိုချင်တဲ့ချိန်မှာကြည့်တာလေငါဟိုကလိုချင်တဲ့ချိန်မှာကြံလာတဲ့အမလေးဒိတ်အိမ်မနေတော့စိတ်ပြင်းစီကြည့်တယ်မရှိလားကြည့်တော့လာတယ်ဒါဆိုကြည့်တဲ့ပုဂ္ဂိုလ်နဲ့ကြည့်စမယ်ရန်ဖြစ်ပြီနော်မှန်ပါဗျာသူကတော့စိတ်ပြင်းစီကြည့်တယ်မရှိတော့ကြည့်တာကလေလာတဲ့ချိန်မှာစိတ်ပြင်းစီကြည့်တယ်မရှိတော့ရန်ဖြစ်ပြီလေမကြောက်ရက်ကစိတ်ပြင်းစီကြည့်တယ်အတားမခံဘာလို့ပါကြည့်တယ်နော်ပါပါဗျာအဲ့ဒါကြီးတာလို့သူတို့ပြောလို့ငါတို့ဘလ300ဆိုကြီးလို့တော့အခုဉာဏ်ဖြစ်လို့တကယ်ကြီးတိုင်းနဲ့ကြီးစင်နဲ့ကြီးတဲ့ပုဂ္ဂိုလ်နဲ့ဟိုမှာကြီးတဲ့ရတဲ့ပုဂ္ဂိုလ်နဲ့ဉာဏ်နဲ့ဖြစ်လို့အခုတတ်တဲ့ပုဂ္ဂိုလ်ကသူတို့ပြန်ဖြစ်နော်ပါပါဗျာဘုရားကြီးကလည်းတော့တွေ့ရဥနာကာရအဲ့ဒါသူတော်ဘာတော်ကကြီးတွေဟားပြီးတော့သူတို့ကြီးငါတို့ဘယ်တော့ကကြီးလို့လို့ဆိုတော့တကယ်ကအစကြိုက်ချလိုက်တာမပြောဘူးမပြောတော့မရှိဘူးတကယ်ကတော့တိုးကြည့်ကြည့်လို့လို့ဒါကြတဲ့ခဏလာတောင်းလို့ကြက်ပြင်းကြီးကြက်ပြင်းကြီးလာတောင်းလာလားအစောကြီးလာတောင်းလာလားဒါကြတဲ့လူဖြစ်သူဖြစ်လာတောင်းလာလားဒီလိုဒါလိုဖြစ်နော်အဲ့ဒါဣနာဂာတာအာမခံတော့အဲ့ဒါအမှုရောက်တခုရဲ့မမှုဘူးလားကြက်ဣနာဗျာဘာလို့ဒီလိုတခုကအမလို့ဒီနောက်ဘယ်တော့မှမပြီးနဲ့ဒါကြတဲ့ကတော့ဘယ်မှလို့လာပြီးမှဆိုဘူးလို့လဲနရကတာတော့နရကချိန်ညာနရကတာတော့နရကချိန်ညာရုပ်ကြီးချိန်နေလာပြီရုံးချင်းကကြာလာပြီနော်ဘုရားသူကကြည့်ကြပြီးတော့ဒီတစ်ခါကြည့်တော့ရုံးချင်းချင်းကိုချိန်ကြာတော့တစ်ခါဆိတ်ကြည့်ပြီးတော့နဘူးလူဘယ်တော့မှမရှိနေဆိုမရှိတော့ကိုယ်စည်းကားတွေကလည်းမပြည့်ကုန်ဘူးလေနော်အဲဒါကဣနာကာလာဒီတစ်ခါကြည့်ကိုဆိတ်ကြည့်ချင်းကြတာကအာမခံတော့အမြင်ရောက်တခုဒီကကဂုံးတိုက်ချင်းကြတာကအာမခံတော့အမြင်ရောက်တခုဂုံးတိုက်ဘူးဂုံးတိုက်တဲ့ကြတာကလူမျိုးကျင့်နေတာကိုမတွေ့အောင်ဆိုပြီးတော့မှဒီလူမျိုးကတွေ့နေတာကမမြင်ဘူးမင်းကလည်းတရားအကြောင်းကိုတရားကိုသားပြောမင်းကဘုကောင်ကဘယ်လိုဘယ်လိုပြနေတာလဲဆိုသားပြောနောက်ကဟိုလူကြီးကစကားဒီလိုလာပြောမင်းကဘယ်လိုကဘယ်လိုပြနေတာလဲဆိုတော့မပြတော့ဘူး။ဟမ်အဲ့ဒါကိုဂုံးတိုက်တယ်လို့ခေါ်အဲ့လိုဂုံးတိုက်တော့ဂ
ဆုံးတဲ့ကဲငါတို့ချစ်ခင်နေတဲ့ပုဂ္ဂိုလ်တရားနှစ်ယောက်ကိုကြိုးအောင်ပြုလုပ်လိုက်တာဟုတ်ပါဗျာအဲ့ဒါအကြီးကြီးနော်မှန်ပါဗျာအဲ့ဒီပုဂ္ဂိုလ်မျိုးဖြစ်ရပွားတိုင်းပွားတိုင်းအဲ့ဒါဇနီးမောင်နာကဇနီးမောင်နာနှစ်ယောက်ကြိုးပြီးတော့ဒါနဲ့အမေနဲ့ကြိုးဒီကမ္မနာမကြီးကြိုးဆရာနဲ့တပည့်နဲ့ကြိုးစသည်ဖြင့်ကြိုးပြီးတော့ဒီကငါတို့တော့တယောက်ကြိုးအောင်လုပ်ခဲ့တာကိုမှန်ပါဗျာဘလာကျမကွာကကောင်းတယ်လို့ဒီအောင်ကောင်းကကြွရတာပြီတဲ့ဒါဖြစ်လို့ဆိုတော့ဒီကကိုအဲ့လိုကြွအောင်ပြန်ခုံတိုက်ချင်လို့ဒီကကတာတိရိတိကဒီကကဒုံးတော်ကြီးကတာအာမကံတော်အမိဟတကုတာတိရိတိကအတိပြုကလေးဟန်ဆောင်ကြီးကတာအာမကံတော်အမိဟတကုအတိပြုကလေးကကဒီလမရှိတဲ့နဲ့ဒီလရှိတဲ့အကြောင်းအတိအောင်ဆောင်းရောင်းနေတဲ့ယဟန်ဟလာတရားမရှိတဲ့နဲ့တရားရှိတဲ့ပုဂ္ဂိုလ်တတတယံတရားတယံအနာကံယဟန်လာယံစသည်ဆောင်းတာတွေမရှိလိုက်ကြဘူး။ဒါတို့လေတာတိရိတိကအတုပြုကြတော့ဟန်ဆောင်ရင်းကြတော့အာနာကံတော့အမိဟုတ်တဲ့ခု။အဲဒီကမှတက်စားကောင်းတာနော်။အတုပြုလို့ရှိရင်တကခိုးကြီးတဲ့အကျိုးဆုံးကခိုးတူကြီးတဲ့။ဘာလို့လဲဆိုတော့ဟိုကထင်တာကရေရေပုဂ္ဂိုလ်ဆိုလို့ရှိရင်ကိုယ်လူချင်းတန်းကြီးအကျိုးတူကြီးချင်းဒါပြန်လောက်အောင်လုပ်ပါ။မလုပ်တော့လောက်အောင်ဆိုတော့ဒီလားရှိအောင်အတမာရီရှိအောင်ပညာရှိအောင်အတတ်ဉာဏ်ရှိအောင်တရေကြီးအောင်စသဖြင့်အဲ့လိုအယောင်ဆောင်တော့ဟိုကဒေသနာဒေသနာကရေဒီယိုနာပြီးပြည်နာပြီးဆိုတော့ခုံးလိုက်ဟုတ်တယ်ကွာမှန်ပါဗျာဟောအဲ့တော့တာတိဒီဒီကအတုကြည့်ခြင်းဆိုတော့အာနာကံတော့အတုကြည့်ပြီးတော့ဟန်ဆောင်ခြင်းဆိုတော့အာနာကံတော့အမှုရောက်တော့ခုသာဝတိလာဣမဂါတာသိစကတာတိရူပိကဒီကနေ့ခုကြီးကလားမဟုတ်ဘူးပါဗျာသာဝတိလာဣမဂါတာသိစကတာတိရူပိကကိုယ်တော်ကရုံးသူကိုကြည့်တာကိုကြည့်တာလို့ကိုတော်တကယ်လက်ဆောင်စားပြီးတဲ့အချိန်ကတော့တရားဆုံးချက်ပြင်းကြတာအာမကံတော့အမှီရောက်တခုအခုတရားပုဂ္ဂိုလ်တရားဆုံးချက်လို့ရှိရင်လက်ဖိုးတွေအဲ့လက်ကြည့်တာတရားဆုံးချက်နောက်ရတဲ့တရားဆုံးချက်ကအမှန်ကိုမမှန်မမှန်တာကိုအမှန်လို့ဆုံးချက်ပြင်းချတယ်မနစ်နာဘူးလားအဲ့ဒါကိုတော်ကရုံးသူကိုတော်ဘုရားဘုရားလက်ကံစားပြီးတော့ကောက်ကြည့်ရှင်လို့တရားဆုံးကြခြင်းကအာနာကံတော့အမှုရောက်တကူလက်ကံငံကံတော့ဒေဝိကံစားတဲ့ပုဂ္ဂိုလ်ကသင်္ကားကချင်းနေတာဒင်းနေတာစားတာမဟုတ်တော့လားဟုတ်ပါဗျာအဲ့ဒါကများသူတို့ဒီကိုစားတယ်နဲ့သူတို့ဒီလိုကြည့်ဒီပုဂ္ဂိုလ်ကကြိတ်တာဖြစ်ကြိတ်တာဘယ်လိုကြိတ်တာဖြစ်လဲဆိုလို့ရှိရင်ကိုယ်အသားတွေကကြမ်းပြီးတော့တခါတော့လက်အစီကြီးနဲ့ကုတ်ကုတ်ပြီးတော့မှအသားသမင်းစားတယ်ဆိုလို့ရှိရင်တခါတော့အသားတွေထည့်ပြီးတော့စားဖွဲ့စားတော့မနာဘူးလားအမလေးကလည်းတောင်းနေတယ်ဒီလိုပဲဖွက်စားတားပြီးလည်းအစာကမပြေဘူးတော်ကြပြန်ဆားရမှာလေဒီအသားတွေကတော့ပြန်ဖြစ်လာနောက်တော့ရင်သားတက်ကလေးကအသေးတွေထောက်ပြီးတော့တောက်ရအမလေးကလည်းတောင်းနေတယ်အော်ဟေးတောက်တော်ကြအသေးတွေကပြန်ဖြစ်လာဒီလိုပဲဆားလိုက်တောက်လိုက်ထောက်လိုက်တောက်လိုက်စားလိုက်အဲ့လိုမျိုးရအဲ့ဒါဒီလိုလည်းကံစားပြတရားဆုံးချက်လို့ရှိရင်လေအဲ့လိုပြတာမျိုးဖြစ်တတ်တယ်နော်ဒီတော့ဒီလိုလည်းကံစားပြီးတော့ဘုရားဆုံးကြခြင်းကအာမခံတော်အမိဟုတ်တယ်ခုသုတိတံအမိဒီစကားကိုနားကြောင်းတဲ့အမိဒီသူတို့ပြန်လို့အော်ခြင်းငါခြင်းရဆောင်သေးခြင်းသူဆောင်ခြင်းလက်ကြည့်ပြခြင်းအံကျိုးခြင်းကအာမခံတော်အမိဟုတ်တယ်ခုဒါသမီးတို့အမိဒီကြောက်လို့ရှိရင်ကြံ့ကြံ့အော်ရေးအမိတို့ကတော့မသိပါဘူးအဖို့ဖာကိုတမတော်ခင်ကျွန်တော်တို့ခင်လည်းမသိတော့ဘူးဟုတ်လားသူတို့ကဘာဖြစ်ဖြစ်နန်းပြောဖြစ်နေတာကိုဘယ်ကတူတော့မှာဟုတ်လားသူကအဲ့ဒါမလို့အမေရေစီရီပြန်ပြီးတော့တခါတော့အော်ရင်ငေါ့တယ်ခုနကြီးရာဝီပြီးတော့ဘယ်ကဖြစ်မှာလဲဒီကိစ္စလမ်းပြဖြစ်ကြပြီဒီကအမေရေစီဒီဖြစ်မှာမဟုတ်တော့သူကနော်အဲ့ဒါမလို့တခါတော့ဒီလိုကမလုပ်လို့ရှိမဖြစ်ဘူးလူတွေတူတယ်မဆမ်းဘူးဒီပေါင်းဒီပေါင်းမဆမ်းဘူးစတဲ့ကတခါတော့အမေရေစီကြီးတက်တာအဲ့ဒါပြောလို့မရတဲ့အခါတော့ဒီဆောင်ပြီးတော့ဇောင်းဇောင်းနဲ့တွားပြီးတော့လေကလေးတွေဆဲပြီးတော့တွားပြီးနော်ဘာမှဆောင်မှာမဆမ်းသေးကအန်တိကနဲ့အမေရေစီအဲ့လိုအော်ခြင်းငါချင်းပြန်ပြီးဆိုတော့ကအမေတို့ကသကားနားမလာမဲ့အောခြင်းငါခြင်းသုတိတခြင်းကတည်းကအမေကြီးကလားနှုတ်ခွန်းပိတ်လန်ထိုးပြဆိုတာမရှိတော့ကြပါဘူးပြန်ပြောတာကနှုတ်လန်ထိုးတယ်လို့ခေါ်တာအမေတို့ကပြန်ပြောလို့ရှိရင်ရင်ထဲမှာအောက်အောင်မတော်ဘူးလားအားပါပါအဲ့ဒါဒါလည်းခဏနဲ့ထိုးခံရတာနှုတ်လန်ထိုးတာအခုကတော့ရှိနေရှိတဲ့နင်တို့ကအမေလားငါကအမေလားတကယ်ထားလိုက်တာနော်အားပါပါအဲ့လိုနှုတ်လန်ထိုးခြင်းအမေကြီးပြောတဲ့စကားကိုနားမထောင်ဘူးအမေကြီးကလားသုတိတခြင်းသေးသာကြီးမြကန်းတူခြင်းရလားမြကန်းစင်းကြီးကအာမကံတော်အမိဟတကူပြီးတော့အခုဒီကိစ္စကတော့မကြည့်ရှိပါဘူးအောက်ပါဗျာခဏရတာတော့မကြည့်လို့ဟုတ်ပါဗျာဒါကတော့ဇော့ကုန်ပြီမှာတမားရက်36တို့အခုလည်းမကြည့်လို့အောက်ပါဗျာအခုကလည်းမကြည့်ပါလေးကနေမကြည့်တော့မှတ်ထားတာကတော့ဒီတရားဖုံးဆက်လက်လေပုံမှာခါလိုက်နော်လေးကနေမကြည့်ပါဘူးနော်ပါဗျာ
ဒေဝာဟိရတာတိပါတိငိစ္စငိတာတမေကမိရယအဝန္တိတာဤအာမဂန္ဓနာအာမိတံဒိတာဒိတာယေတိကြီးဒေဝာလောဘကြောင့်မင်းမောခြင်းကြတာကအာမဂန္ဓောအမိဟတကုလောဘကြောင့်မင်းမောဘူးလားလောဘကြောင့်မင်းမောတယ်လို့ဒါပဲကြည့်ဒီကရလောဘကတိလို့စားပြလို့မင်းမောအရှင်မင်းမောအတန်မင်းမောအရတန်မင်းမောအတုတိမင်းမောမင်းမောဘူးလားမင်းမောလားအဲလောဘကြောင့်မင်းမောခြင်းတဲ့ဝိရဒဒေသကြောင့်ဆန့်ကျင်တဲ့လူချင်းဒေသကြီးတပုဂ္ဂိုလ်ကလည်းဘာမှမကျင်နိုင်ဘူးနော်ဘုရားမကျင်နဲ့ဒီရမကျင်နဲ့ဟိုရမကျက်ဒီရမကျက်ဆိုတာမနည်းတဲ့ဒီရမနည်းတဲ့ဟိုရသဘောမကျက်ဒီရသဘောမကျက်ဒါပြီးအဲ့ဒီစကားဒေသမဟုတ်လားဒေသကြောင့်ပြင်းမာခြင်းနော်ဒေသကြောင့်ပြင်းမာခြင်းနဲ့အတိတာတိမောဟကြောင့်ဟင်းကြကြာကြည့်ခြင်းကအာမခံတော်အမိဟတကူမောဟကြောင့်ဘာဖြစ်လဲလင်းကြာကြာကြည့်ခြင်းမဟုတ်ပါဘူး။မှန်ပါဗျာ။အခုတော့အာရိမောမကြည့်တော့မဟာစုရဲ့ပုဂ္ဂိုလ်ကတာကျူးချက်ကြီးမလုပ်ဘူးလား။မဟုတ်ပါဗျာ။မဟာကြောင့်လင်သာကြည့်ဟာမှာဒီအတွက်ကိုတတ်လို့ဒီလိုဖြစ်လို့မလုပ်မသိ။ဘာလို့အကုဒေတာတစ်ခုဖြစ်အောင်လင်ကြည့်ရတော့မဟာတပ်ပြီးငိုက်တာ။နော်။မှန်ပါဗျာ။အဒီပါဠိမဟာကြောင့်လင်သာကြည့်ရင်ကအာမခံတော်အမိရတခု။မေဇံဝိတာမျိုးတော့အကုဒေကြည့်ရင်လုံးလာကြည့်တယ်နီးကြည့်။ဒီလိုကလောကတဏှိရတိတော်အမိုက်တော်အကုဒေဒီပြတဲ့အမျက်ကြည့်နေတဲ့အမိုက်တော်တို့ကြားရချင်းကြတာကအာမခံတော်ကြီးရောက်တခုအခုဒီမှာဆက်နှစ်ခုရပြီတော့လို့ဘူးတဲ့နော်အဲ့လိုကြည့်တဲ့ရင်ရေခြင်းကြီးတို့ဒီမိဒရာငရဲ့တဲ့အဝန်တိတာဥဆောင်ကြတဲ့ကြကုန်ဤဘာဖြစ်လာတယ်ကြွအခုဒီကငရဲ့တဲ့ဥဆောင်ကြတဲ့ကြမေတဲ့အခုကျတဲ့အာမခံတော်ကရှိနေလို့ရှိရင်တခုရှိလည်းပဲမကြဘူးလားမကြပါဘူးခုတုံးတုံးလေးကြည့်နေဆိုရာရှိအောင်လားမကြပါဘူးအခုကောင်တစ်ခုတည်းကလို့ကောင်နဲ့၆ခုတဲ့တခုလည်းကြမယ်နှစ်ခုလည်းကြမယ်၄၆ခုဆိုရာဆိုရာရှိအောင်မကြပါဘူးဗျာဒါကကိုယ်ကြီးလည်းကိုယ်တစ်ခုရှိသေးတယ်ကခုကမရှိပါဗျာတခုမှမရှိဘူးဒီကောင်ကနေပြီပေါ့ဖြစ်ပါဗျာမရှိတော့မရှိတခုမှလည်းမရှိဘူးကျောင်းဆောင်ကပြီးခုအချိန်မှာဘုရားလိုကြောင်းမှာခုအချိန်ကြားနိုင်တဲ့ခေတ်မှာမရှိဘူးပြရပါဟုတ်လားကြားနိုင်ရခေတ်ရှိမှာလေဒါတော့ဘုန်းကြီးငါမရကောင်းတော့ကတော့ရက်တော့ညီတာမသိဘူးမှာသူပြတော့ကညီနေကြကြပဲသူဟောတာအဲ့ဒါဆိုအမကနာမရှိဘူးလားကဲဖြစ်ပါဗျာလက်တော့နေလို့ကျောင်းကမရှိဘူးလားကဲတော့မနီးပါဗျာအဲ့ဒါအမကနာမပြီးကြဘူးလားနာတော့ဗျာကြီးကရမကြီးကတခါပါဆက်ဟောလဲဆိုတော့ခေါင်းသားရဲ့အပြင်ဒီကအာမခန္ဓာတတ္တခေါင်းသားရဲ့အပြင်ကျင့်တကာမြတ်တဲ့တရားမရဘူးတခါပဲလို့ဆက်ဟောလဲအနာဂတံအသားရင်းကားရင်းမစားသေးဘူးအသားစား၅ပါးကြောင်းရင်းချင်းရင်းလေကျင်းစားယုံမှားခြင်းဝိသုဒ္ဓိကကိုဝိသုဒ္ဓိကရှိနေတဲ့မိစ္ဆာတတ္တဝါကိုနာတော့တူယုံမှားခြင်းမှမလွန်ရောက်စေနိုင်ကတရားရတဲ့ကြောင်ဒုတိယဝိသုဒ္ဓိကကျမှတရားရမှာမဟုတ်လားတို့။မှန်ပါဗျာ။အလားငါတွေမစားတာမြချင်းယုံမှားမှုဝိသုဒ္ဓိကရှိနေတို့အယုံမှားဒုတိယရှိနေတို့ပုဂ္ဂိုလ်ယုံမှားမှုဝိသုဒ္ဓိကအယုံမှားဒုတိယကျင်အောင်မလုပ်နိုင်တာဘူးတို့။ဒါရင်းလည်းဘောဟတန်တတိဘောဟတန်တတိဆိုတဲ့လူရှိတွေနဲ့ရှိတွေနဲ့ရမှာလားတို့။မရပါဗျာ။မရဘူးတို့ဒါကြောင့်စားတာကအစားအသားစားကြောင်ကမြချင်းကျောင်းတော်မှာပဲနဲ့အနာဘကတံလုံးဝအငတ်ခံကမြချင်းလေတို့။ဒုတိယဝိသုဒ္ဓကကျင်းတဲ့ဘဝမျိုးရောက်မှလားရောက်တာကတကအနာဂတ်ဘဝမျိုးလို့ရောက်မှလားပါရောက်ပါဗျာဟလာလူသားနာနာနဲ့နိဗ္ဗာန်ဆန္ဒနဲ့ရောက်မှလားဆိုတော့မရဘူးအဲ့ဒါကလူတွေကဒါအထင်ကြီးတယ်ဆိုတော့ကျင်းနေလို့အငတ်ခံပြန်လူအတော်ထင်ကြီးတာဘာလို့လဲလူချင်းအကြည့်မခံဘူးလားခံနေပါဗျာဆိုခံနေတဲ့လူတွေကအကျိုးပြီးအငတ်ခံပြန်လို့ပြောမလို့ကွာအဲ့ဒါအစာမစားဘဲနဲ့နေတဲ့ခြေလေးကဒါတင်အစာမစားဘဲနဲ့နေပြီးပြင်းနေမှဆုံးမနေလို့ရှိရင်တင်ဟန်တာတင်ဝိဒါတင်ဖြစ်နေတာမှန်ပါဗျာနော်မှန်ပါဘာမှမဟုတ်အနာတကတာအစာမစားဘဲငှက်ခံနေခြင်းငါပြောခြင်းလေဘဝတန်တတိဘောဂတန်တလူရှိတွေနာရှိတွေနဲ့မရနိုင်တတမန်တကရအနာကံဖြစ်ကိုလည်းမဆောင်နိုင်ဘူးဒါမဆောင်နိုင်ဘူးလို့ကြောက်မှန်ပါဗျာငယ်ပြန်ကိုတုံးလုံးနေတာညခြင်းလေဒီလားဒုတိယရှိကတာကျင်းတဲ့ဘဝမျိုးဘောဂတန်တလူဘောဂတန်တလူသူတွေနာသူတွေနိဗ္ဗာန်ဆန္ဒလည်းမရနိုင်ဘူးအနာတကတ္တမေတ္တရာမုံတိယကရုံတုံးကမျှခြင်းလေးတွေရမှာဗျာရပါဗျာကတ္တစံစစ်ထုံးကမျှခြင်းလေးယတုကရယတုံးလေးတွေမထုံးထားဘူးလားဟုတ်ပါဗျာစံစစ်ကိုယ်တော်ပေါ့ဟုတ်လားဗျာမှန်ပါဗျာစံစစ်ကိုယ်တော်လောကမျှခြင်းလေးတွေတရားရမှာလားရပါဗျာမရဘူးအခုစံစစ်ကိုယ်တော်လည်းအများကြီးပဲ
မြားလားဗျာများပါဗျာဟိုဂုတ်ဝဲနေလို့ကြာတာဆန်းစီပြုတော့ပေါ့နော်မှန်ပါဗျာဆန်းစီပြုတော့လက်ကမြားချင်းလည်းတရားမရဘူးတဲ့ရမှာဗျာမရပါဗျာနာတကတ္တမေတ္တံမုံတိယံယတကလကံဝိဝေဆောင်ကမြားချင်းလည်းဒီမူဆောင်တဲ့ကြတာကဇရုံထုံတာပြီးအဲ့ဇရုံတစ်ခါမှမရှိတဲ့နဲ့ခေါင်းမှာကျန်လန်းကြောင့်ဖြစ်ဒီအဲ့ဒါတော့ဒီလိုတဲ့ခုံတစ်ခုဒါအကျင့်ကောင်းနေတဲ့အမှန်တန်ခေါင်းမလိုက်လို့ခေါ်တာအဲ့ဒါတကံကောင်းကြီးဇရုံကိုဖြစ်ကနေထားကိုယ်ကြီးရတယ်ကလေးမိသားမလားကျောက်ကုန်ပါဗျာနေရမတက်ကုန်တာခုံနေတက်ကုန်တာပေါ့ခုံနေတက်မှတကယ်နဲ့ခေါင်းကြီးကလည်းလှလန်းကြောင်းသွားလို့ရှိရင်ကျန်တာဘယ်လိုမိသားမလဲကျောင်းကျောင်းဖြစ်တော့ဖိုးတော့မပေါ့လှလန်းကြောင်းနဲ့ဖုံးရက်ကျင်ကုန်တော့ဖိုးမတော်လားဘုရားပါဗျာအဲ့ဒါကခုကဇန်လကမျိုးကိုဆောင်နေလို့ခေါ်အောင်မဒီလိုပြောတော်တဲ့လူပဲအတော်အကျင့်ကောင်းတဲ့ပုဂ္ဂိုလ်ကခေါင်းဖုံးလို့တော့မှမဖြစ်ဘူးမတိတ်ဘူးဆိုတော့မကောင်းနဲ့ကြောကောင်းပါဗျာအဲ့ဒါအဲ့လိုမျိုးလေးဆောင်ကများချင်းလည်းဗျာဘဝကိုလည်းမတိတ်တင်နိုင်ဒါပြပြနော်မှန်ပါဗျာအနာဂတ်ကလည်းငြိမုန်ဒီအဇာလာဇာကံအခုနာနေပြည့်နေကိုဆောင်ကများချင်းလေးတွေနော်အဲ့ဒီကတည်းကမျိုးလေးလက်ကျေးကများချင်းလေးတွေမျိုးလေးကျေးကတည်းကပုံသားတွေလူမျိုးကြီးဖိုးပြီးအဲ့ဒီအရှင်မျိုးကိုပူဇော်ပိုက်အရှင်မျိုးကိုပူဇော်ပိုက်ကိုဖက်ပတ်ပြီးဖက်ပြီးတာဖက်ပတ်ကမျိုးကဟုတ်ဟုတ်နဲ့ဆက်မတောက်ဘူးလားတောက်ပါဗျာပုံနာပဲရှိတယ်ဘာကြည့်ရှိမှာလဲပါဘာကြည့်မှမရှိဘူးနော်အဘိဓမ္မာအနာတကရမေတ္တာမုန်ဒီယဇာလကအဇိနာနိအဘိဓမ္မာဘုဟုတ္တံဘုဟုတ္တံမသိယံအပြည့်တောင့်တာပြည့်စဉ်ဘုဟုတ္တရကနှူတာပူပန်ဇူတတ်တဲ့အကျင့်ကိုကျင့်ခြင်းနှူတာပူပန်ဇူတတ်ကြတာကဒီလိုကိုယ့်အတွက်လည်းငါဒါလည်းလို့ရှိရင်စိတ်မရှိရမလားစိတ်မရှိရမလားငါဒါလည်းလို့ဒီဟိုလိုမျိုးဒီလိုမျိုးစိတ်မနာစားတယ်အဲ့လိုပူပန်ဇူတတ်တဲ့အကျင့်မျိုးပြောနော်မှန်ပါဗျာအဲ့လိုမသိယံတဲ့တောင့်တာပူပန်ဇူတတ်တဲ့အကျင့်ကိုကျင့်ခြင်းဆိုတာကဘောကံတည်းဘောကံတည်းဖြစ်တာဖြစ်ပါဗျာမျက်ဖို့လည်းရပါမှာမရပါဗျာဘုဒ္ဓမဝိဒါဒေရင်သုံးဘုရားတင်ဟာမြတ်ရှင်လည်းဖြစ်တာမှာပါဖြစ်ပါဗျာအာဟုတိမိဒီလက်ကျေးကမြတ်ရှင်လည်းဖြစ်မိဒီပူဇော်ကမြတ်ရှင်လည်းဖြစ်တခြားကမိဒီပူဇော်တာပုံသားတွေအလိနော်မှန်ပါဗျာအဲ့ဒီမိဒီပူဇော်ကမြတ်ရှင်လည်းဖြစ်ဘောကံတည်းဘောကံတည်းရပါမှာမရပါဗျာမျက်ဖို့လည်းရပါမှာရပါဗျာ။ဉာဏ်ရည်ပူဇော်ကမြတ်ရှင်လေတခုတည်းအသားတွေငါတွေတာပြီးတော့ဒါကြတော့ဟလာလောကိတရက်ကောင်လုံးကျင်းနေတင်းစားတယ်မတင်းလား။တင်းပါဗျာ။အဲ့ဒီတက်ကြပြီးတော့ပူဇော်ရည်ပူဇော်လို့ခေါ်တယ်။အဲ့လိုရည်ပူဇော်ကမြတ်ရှင်လေဒီဘဝတန်တတိဘောဂတန်တတိမဲ့ဖို့လေးကဆက်ပြီးရပါမှာလေ။ရပါဗျာ။မရဘူး။ဥဒိကဒေဝနာဆန်းတဲ့အချိန်ကမှအခုလိုအမှန်တန်ဆန်းနေတဲ့အချိန်မှရည်ချိုးတယ်။နော်။တင်းပါဗျာ။နာရကမိုးရင်ကြတာပြည့်တဲ့ပင်မှာတော့အောင်သွားထိုင်နေနေဘူးတဲ့ချင်းကလည်းနေဘူးတဲ့မှာတော့လာနေကြတာဥဒိကဒေဝနာလို့ခေါ်တယ်အဲ့လိုလောကမြတ်ချင်းလည်းဟဲ့လားဘဝတမတိဒုက္ခတမတိမဲ့ဖို့နေမှာရမှာလားမရပါဘူးညာဥဒိကဒေဝနာနာတော်ရိညိကအဘိဒိဏအရှင်ခံယုံမတန်တရားရှိနေတဲ့ဝိသုကေသာရှင်ဒုတိယရှင်တဲ့ပုဂ္ဂိုလ်တွေအခုပြောခဲ့တဲ့အကျင့်တွေချင်းကမြတ်ချင်းလည်းမဖြစ်နိုင်ဘူးမဟုတ်ဘူးလားကွမှန်ပါဗျာကြက်ကြည့်အဲ့ဒါဟောပြီးတော့မှတခါဘာဟောလဲဆိုတော့ဒုဒ္ဒကရုဓမေထူတော်ရတ္တဣဇာမတ္တိဒင်္ဂတိကဒုက္ခကိယအာမခံတော်နာအာမိတံဒီလိုနင်မပြီးတော့ဒီတကံ15မိနစ်လောက်ပြီးရနော်မှန်ပါဗျာဒုဒ္ဒကရုဓမေထူတော်ဒုဒ္ဒအိန္ဒိသာဘကိုလွန်ကြောင်းသိမ့်ပြီးရှိသည်ကရုအိန္ဒိကိုညာတပရိညာရှင်ပြီးတာညာတပရိမထူကြောင်းပြုလို့ပြည့်ဤရဲ့မိဥ္ဌာဏကမှာအိန္ဒြေကနှစ်ပါးရှိပါ။ဟုတ်ပါပါဗျာ။ယောစီနာနာလျာကိုစိတ်အဲ့ဒါဘာလို့ခေါ်လဲ။အိန္ဒြေလို့ခေါ်တဲ့။ဒါကြောင့်ယောစီနဲ့ကြည့်လိုက်လို့ရှိရင်အရှင်းမမြင်လား။မှန်ပါဗျာ။နာနဲ့ဆိုအနန္တနှခေါင်းနဲ့ဆိုအနန္တစာနဲ့ဆိုရတာပြီးကိုယ်နဲ့ဆိုတူတူစိတ်နဲ့ဆိုတူဓမ္မအုံကြီးပြန်နော်။မှန်ပါဗျာ။အဲ့လိုပြန်တော့အိန္ဒြေလုံးနေအိန္ဒြေလုံးနေဆိုတာကယောစီကြီးနှိပ်ထားတာကလည်းအိန္ဒြေလုံးလို့ခေါ်တာမဟုတ်ဘူး။မဂ္ဂိနအရှင်ကိုကြည့်ဤအရှင်ကလည်းမဂ္ဂိနအရှင်ကိုမြင်လို့ရှိရင်လောဘကြည့်ဒေါသကြည့်လုံလားကြောင့်လုံပါဘူးမလုံဘူးတဲ့နော်ကြည့်တယ်ကြည့်တယ်လောဘဒေါသမရှိဘူးဆိုလုံလားမလုံလားလုံပါဘူးအဲ့ဒါခရုံးကမဂ္ဂိနအရှင်ကိုမြင်နေမှာကြည့်လို့ကမဖြစ်မှအိန္ဒြေလုံတာကြည့်လို့ကကြည့်လို့ရှိရင်လုံမလားမလုံပါဘူးအဲ့လိုကနားနဲ့အတန်ကြာအဲ့ဒီအတန်မှာတပ်ပလလောဘဒေါသစသည်ကြည့်အိန္ဒြေလုံတာမလုံပါဘူးနော်နှကောင်းနဲ့အနံ့ကိုနံကြာနဲ့အရသာကိုကြာကိုယ်နဲ့အတူတူကိုတွေ့ပြီးတက်ကလေးနဲ့တကားလို့ပြန်က
ုံးရောဘုရားကဒီစင်းကလောဘတော့ကမောဟသတိရှိအိန္ဒြေလုံးလားလုံးပါဗျာဂေါတောအိန္ဒြေခြားပါမှာလောဘတာဒေါသသတိမရှိအောင်လုံးလုံးရာကျင့်ပြီးရှိအဲ့ဒါအာနာကဏ္ဍကျင့်ကြောင်းညဟောရတယ်ဒီနေ့ကပြောကြတာကအာနာကဏ္ဍတရားတွေမဖြစ်တော့လားဖြစ်ပါပါအခုအာနာကဏ္ဍကျင့်လို့ရှိရင်ဘာလို့ရမလဲအိန္ဒြေခြားပါလုံးလုံးအောင်ကျင့်ဘယ်လိုလုပ်ရမလဲဒီမျက်စိကြည့်တဲ့မျက်စိကအရှင်းနဲ့ကြည့်ရမှာမကြည့်လို့ဖြစ်တာလားဖြစ်ပါဘူးမြင်ပါလေတဲ့မြင်လို့ရှိရင်အဲ့ဒီမျက်စိကနေပြီးတော့လောဘမဖြစ်အောင်ကျင်းဒီလိုမျိုးလား